ရန်ကုန်မြို့မောကုတ်ဝိပဿနာတရားစင်နဲ့လုပ်ငန်းစဉ်ပြန်ပွားရေးအဖွဲ့ချုပ်ကြီးနိုင်24ရက်10လ2006ခုနှစ်နနက်9နာရီအချိန်တွင်ကမာထာနာစတိယသူကြီးဆရာတော်ဦးအိန္ဒာဝူဒါဘိဝန္တရှင်သူမြတ်ဟောကြားဆုံးမတော်မူသောခန္ဓာညာယောက်ဒိဋ္ဌိပြုတ်ပြိဿတမုပ္ပတင်ဒန်းတရားတော်ယနေ့သာသနာသက်ကရေ2550ပြည့်နှစ်ဩဇာသက်ကလေး1368ခုနှစ်တဇောမုံလာသံ4ရက်ရန်ကုန်မြို့မကောဝိပဿနာတရားစင်နှင့်လုပ်ငန်းစဉ်ပြန်ပွားရေးအဖွဲ့ချုပ်ဓမ္မရိပ်သာကြီးပေါ်မှာခန္ဓာရှိကိုဉာဏ်သည့်ဖြင့်ရှုကြည်ခြင်းသည်ဟုသောဝိပဿနာဘာဝနာအလုံးများကိုကျင့်ကြံပွားများအားထုတ်ပြီးတော့နေကြတဲ့သံဃာတော်ရှင်များနှင့်တကဝယောဂီပုဂ္ဂိုလ်သူတော်စင်ပေါင်းတို့ဤမိမိတို့ကျင့်ကြံကြောကုတ်ပွားများအားထုတ်ကြတဲ့ဝိပဿနာဘာဝနာလုပ်ငန်းမှာဝိပဿနာဘာဝနာကမ္မထံစီပြန်၍လွယ်ကူကြပါစေခြင်းကြောင့်မှာကျေးဇူးတော်ရှင်ဘုဂုတ်ဆရာတော်ဘုရားကြီးရဲ့ဥပနိဒယအတိုင်ပင်စမနေ့နနေ့ခင်းကျေးဇူးပြုဟောကြားအပ်သောပဋိစ္စသမုပ္ပတ်သင်္นานတရားတော်ယနေ့ဒီတက္ကရာဝရေကိုခန္ဓာညာရောက်ကျေးဇူးပြုလို့ဟောကြားပေးရမယ်ပဋိစ္စသမုပ္ပတ်သင်္นานတရားတော်ကိုမိမိတို့ခန္ဓာပေါ်ဉာဏ်ဆိုင်ပြီးတော့ဉာဏ်ရဲ့အမြင်အာယုန်ထဲမှာတွေ့ရှိပြီးတော့လာခဲ့ရတဲ့အကြောင်းကျိုးဆက်နေတဲ့ခန္ဓာဖြစ်စဉ်ကြီးပြီးဒါဟာခန္ဓာပရိစ္ဆာသမုပ္ပတ်ပါပဲ။ဘုရားရှင်ကိုရောင်မြတ်ကြီးဟောပေါ်ညွှန်ကြားပြသခဲ့တဲ့အဝိဇ္ဇာဖြစ်စရာသင်္ခါရအစရှိသောဒေသနာတော်ကြီးကတော့ပါလေဒါဒေသနာတော်ပရိစ္ဆာသမုပ္ပတ်တနည်းအားဖြင့်စာပရိစ္ဆာသမုပ္ပတ်။ကျေးဇူးတော်ရှင်မောဂုတ်ဆရာတော်ဘုရားကြီးကလည်းဘုရားဟောကြားတော်မူခဲ့တဲ့အဲ့ဒီစာပရိစ္ဆာသမုပ္ပတ်ကိုဘယ်အပေါ်အရောက်ပို့ပေးသလဲဆိုတော့ကိုယ်ခန္ဓာဖြစ်စဉ်နဲ့တိုက်ဆိုင်ညှိနှိုင်းပြီးတော့ပေးတာ။ကိုယ်ခန္ဓာဖြစ်စဉ်နဲ့တိုက်ဆိုင်ညှိနှိုင်းပေးလို့အဲ့ဒီဘုရားရှင်ကိုရောင်မြတ်ကြီးဟောပေါ်ညွှန်ကြားပြသခဲ့တဲ့ဒီပရိစ္ဆာသမုပ္ပတ်တည်းကိုယ်ခန္ဓာပရိစ္ဆာသမုပ္ပတ်နဲ့တထထိကြနေပြီကိုယ်ခန္ဓာပရိစ္ဆာသမုပ္ပတ်ကိုကိုယ်အမြင်နဲ့ဘုရားဟောသောတရားဟာကန့်ညီနေပြီလို့ဒီလိုအသိဉာဏ်ရှင်းတဲ့အခါမှာအဲ့ဒီခန္ဓာစဉ်ကိုဉာဏ်ဝင်ပြီးတော့ဖြတ်ဖို့ရန်အတွက်ကျေးဇူးတော်ရှင်မောဂုတ်ဆရာတော်ဘုရားကြီးကနိဗ္ဗေလံပြဆိုဆုံးမခဲ့တာအေးမိမိတို့တွင်လည်းယနေ့ဝိပဿနာဘာဝနာအလုပ်ဒီဟူသောပရိစ္ဆသမုပ္ပါသန္တရာဖြတ်တဲ့အလုပ်ကိုအထောက်ပြီးတော့နေကြတဲ့ပုဂ္ဂိုလ်တွေဖြစ်တဲ့အတွက်ကြောင့်စံပရိစ္ဆသမုပ္ပါကနေပြီးတော့ဘာပရိစ္ဆသမုပ္ပါဖြစ်ဖို့အရေးကြီးတယ်လေဆိုရင်ခန္ဓာပရိစ္ဆသမုပ္ပါဖြစ်ဖို့အရေးကြီးအဲ့ဒီကိုယ်ခန္ဓာပရိစ္ဆသမုပ္ပတ်ကိုကိုဉဏ်ထဲမှာမြင်ပြီးဆိုရင်ဘာလို့ရမလဲခန္ဓာအစဉ်ကိုဉဏ်ဝင်ပြီးတော့ဖြတ်ကြရမယ်အေးဒါကြောင့်မလို့ခန္ဓာအစဉ်ဉဏ်ဝင်ပြီးတော့ဘာဖြစ်လို့ဖြတ်ကြရမှာလဲဆိုတော့ဒီခန္ဓာပရိစ္ဆသမုပ္ပတ်ရဲ့ဘာလဲအကြောင်းအကျိုးဆက်နေတဲ့အထဲမှာပုဂ္ဂိုလ်သတ္တဝါတွေကိုဒုက္ခရောက်စေတတ်တဲ့အကြောင်းချမ်းသာဝူ၍နည်းနည်းမှမပါဘဲဆင်းရဲတက်တက်မြသာဖြစ်တဲ့အကြောင်းကိုကိုယ်တိုင်မြင်မှကိုယ်တိုင်သိမှဘာဖြစ်လဲဖြတ်ချင်မှာအေးဒါကြောင့်မို့လို့ကိုယ်တိုင်မြင်ကြပါစေကိုယ်တိုင်သိကြပါစေလို့ဤတန်ပြီးတော့ယနေ့နန္ဒတိတကားဓမ္မတွေကိုခန္ဓာညာရောက်ကျေစုပြုလို့ဟောကြားရမယ်ခန္ဓာဖြစ်စဉ်သည်ဟူသောခန္ဓာပရိစ္ဆသမုပ္ပတ်တရားတော်ရဲ့နာမည်ကိုဝိညာဏပစ္စယနာမရူပနာမရူပပစ္စယသလာယရဏံသလာယရဏပစ္စယဖတ်သောသလာယရဏပစ္စယပါလေအဲ့ဒီဖတ်တာဟာမိမိတို့ရဲ့ခန္ဓာဖြစ်စဉ်နဲ့မှဘလောက်တောင်းမှပုဂ္ဂိုလ်တတ္တဝါတွေကိုဆင်းရဲဒုက္ခရောက်ရလေအောင်တဏ္ဍရာလုံးပြုလုပ်ခဲ့တယ်လဲဆိုတာကိုပြန်သောအဖြစ်ယနေ့နန္ဒေခင်ဒီတရားတော်မှာတွေကိုခန္ဓာညာရောက်ကျေစုပြုလို့ဟောကြားပေးရမယ်တရားတော်ကဖတ်တာစုတရားတော်လို့သင်္นานတရားနာမည်ကိုအဲ့ဒီလိုလေးမှတ်လိုက်။ဘာစုလဲ။အေးဖတ်တာစုဆိုတဲ့ဒီတရားတော်ကိုလည်းဘုရားအလောင်းသူတော်ကောင်းကြီးဖြစ်တဲ့သေဝီဘယင်ကြီးကိုဥပမာပြပြီးတော့ဟောကြားရမှာဖြစ်တဲ့အတွက်ကြောင့်တော်တရားပိုင်ရှင်ဖြစ်တော်မူတဲ့သုံးလောကထောတံသဗ္ဗညုမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးရဲ့တန်တန်တော်မှာကိဉ္ဝနေတဲ့
မဟာကရုဏာဉာဏ်တပည့်ညုတဉာဏ်ဒီဟုသောဉာဏ်တော်ဘောင်းကိုအာယုံပြုကြကုန်လျက်တရားပိုင်ရှင်မြတ်စွာဘုရားအာနမောတတ္တသုံးချိန်ရွတ်စောရှိခုံပူဇော်ကြတော့လိုက်ကြရအောင်သောဘုရားရှင်ကိုရောမြတ်ကြီးဟာနမောတတ္တာဆရှိသောပါဠိကတာလင်္ကာရွတ်စောရှိခိုးပူဇော်ကြတဲ့အခါမှာမြတ်စွာဘုရားကဒီနေရာမှာပြန်ဟောထားတာသူရဲ့အကြောင်းဖြစ်တဲ့သီဝိပိယကြီးရဲ့အကြောင်းကိုဘုရားရှင်ကိုရောမြတ်ကြီးကိုရောတိုင်းသာဝတိပြေမွန်ဇေတဝန်အကြောင်းတည်းကြီးရဲ့အတွေ့မှာဟောသလားမဟောဘူးလားအဲ့ဒီကောင်ကဖြစ်ခဲ့ရတဲ့သီဝိပိယကြီးဆိုတာတခြားသူလားဘုရားအလောင်းလားအဲ့ဒီအလောင်းတော်ကြီးဟာပါရမီတော်တွေကိုဖြည့်လို့ဒီနေ့တော့ဖြင့်သုံးလောကတော်တာသမိညုဘုရားရှင်တော်မြတ်ဘုရားဖြစ်နေသလားမဖြစ်ဘူးလားပါရမီရင့်လို့အတ္တမညာသမိညုတာဉာဏ်ကြီးရလို့ဘုရားဖြစ်သွားပြီနော်ဒါဖြင့်သူတော်ဘာရဲ့အကြောင်းကိုသူပြန်ပြောင်းပြီးတော့ဟောနေတာလားကိုအကြောင်းကိုဟောတာအေးဘယ်တော့ကအကြောင်းလဲဆိုတော့နှုစဉ်အခါတုန်းကအကြောင်းဘယ်တော့ကအကြောင်းပါလေကောင်းတဲ့အကြောင်းလဲပါတယ်မကောင်းတဲ့အကြောင်းတွေလဲမပါဘူးလားပါသာပုရောဟိတ်ပုဂ္ဂိုလ်သတ္တဝါတို့ရဲ့တန်တားမှာဖြစ်ပေါ်တတ်တဲ့ဓမ္မတာသဘောကိုပြန်ပြောင်းပြီးတော့ကိုယ်အကြောင်းကိုပြောရတာကဘာဖြစ်လို့ပြောတာလဲဆိုတော့သတ္တဝါတွေနမူနာယူကြပါစေလို့ဒီလိုကြီးတန်တာပဲသတ္တဝါဝိညာဉ်တွေရဲ့အပေါ်မှာငါလို့ဒီလိုမဖြစ်ကြစေနဲ့ဒီလိုမဖြစ်ကြစေနဲ့ပုထုဇဉ်အမိုက်တွေဖြစ်တတ်တယ်ဆိုတာကိုသိအောင်လို့မာကရုဏာဉာဏ်ကြီးနဲ့ပြန်ပြီးတော့မဟောဘူးလားပြန်ဟောတာလဲစိတ်ကူးနဲ့ဟောတာလားသိတော်မူမြင်တော်မူလို့ဟောတာလားအေးအဲ့ဒီလိုသိတော်မူမြင်တော်မူတာကသဗ္ဗညုတဉာဏ်တတဝဝိနည်းရတဲ့အပေါ်မှာကတဏှာဓာကမဟာကရုဏာဉာဏ်ဉာဏ်နှစ်ဉာဏ်တော်မဟာကရုဏာဉာဏ်ရဲ့သဗ္ဗညုတဉာဏ်အဲ့ဒီမဟာကရုဏာဉာဏ်နဲ့သဗ္ဗညုတဉာဏ်လေးကိုအာယုံယူပြီးတော့နမောတသာဆရှိသောပါဠိကာတာရွတ်ဆိုပြီးတော့မိမိတို့တွေကကုံတော်ကညံတော်ကိုမိမိတို့ကရှိခိုးရမှာဘဂဝါတောဘဂဝါကုံရှင်ကြီးလည်းဖြစ်တော်မူပါပေထသောအရဟတောအရဟံကုံရှင်ကြီးလည်းဖြစ်တော်မူပါပေထသောသမ္မာသံဗုဒ္ဓတာသမ္မာသံဗုဒ္ဓအကုံရှင်ကြီးလည်းဖြစ်တော်မူပါပေထသောတသတာတိတ္တာတတ္တဆိုသောပါဠိဘုကထိုဖရာကိုပြန်ဆွဲတာနော်တန်တာတာရိတန်တာလူနဲ့မြတ်မသတ္တဝါတို့ရဲ့အကျိုးငါရှေ့ရှုပြီးတော့သီဝိဘယင်းကြီးဖြစ်စဉ်အခါတော့ငါယူခဲ့လို့နှမ်းခဲ့လို့ပြောခဲ့ရတယ်ဆိုတဲ့ဒီစကားတွေကိုသတ္တဝါဝိနည်းတွေရဲ့အပေါ်မှာမာကရုဏာဉာဏ်သဗ္ဗညုတဉာဏ်တိခုသောဒေသနာဉာဏ်တော်ကြီးဖြင့်တရားဟောပြောနေတဲ့သုံးလောကထောတာအဲ့ဒီမြတ်စွာဘုရားရှင်ကိုရောမြတ်ကြီးဟာနမောယုသိမြတ်တို့ငါရှိခိုးဤလို့လက်ဥချရမှာကိုဒီညာတော်နဲ့ကိုကိုတရားဟောနေတယ်ဒီမိမိဒီနေ့အာယုံယူတဲ့တရားကဘာလဲဖတ်တာဆူးလို့ဒီလိုပြောတာဘာဆူးလဲအဲ့ဒီဖတ်တာဆူးကိုခေါ်ပြနိုင်ဖို့ရန်အတွက်ဘုရားကသူ့အကြောင်းသူပြန်ပြီးတော့ဟောတဲ့အခါမှာဘယ်လိုဟောသလဲဆိုတော့သက်ကောစေမီဝရံတိသာနောစေလက်ပေထပုတ်လောစီနောစီလက်ပေထမေဝရောသကောစီမီဝရံတိဇာတကယ်လူမြန်တရားမင်းကြီးကငါကိုလမ်းပြီးတော့ဆူရဲပေးမယ်ဆိုရင်စိတ်ကူးတာနော်နောစီလက်ပေထမေဝရောငါတောင်းတဲ့ဆူကိုသူ့ပေးနိုင်မှာမဟုတ်ပါဘူးလေသူကသူစိတ်ကူးနေတာဘသူကလာဆူပေးမလဲသူတောင်းတဲ့ဆူကိုတရားမင်းကပေးနိုင်မှာမလားမပေးနိုင်တဲ့ສູ່ကြီးဖြစ်နေမှာပါတဲ့ကဲလုံစမ်းပါအောင်ဘာສູ່မျိုးလဲဆိုတော့ເອກະຣະຕັນດີຣະຕັນວາບະເວຍັນອະພິປາລະກໍຕະຍະຫນຍະລောက်ອະພິປາລະກາສິດສູ່ကြီးဖြစ်ຂຶ້ນແລ້ວສູ່ເວຕະຍະຫນຍະລောက်ບາຍີဖြစ်ຂຶ້ນໂຕວ່າປະຈາດູລະບະຍິນຍີລະເທວີບະຍິນຍີກະອະພິປາລະກາສິດສູ່ကြီးဖြစ်ຂຶ້ນແຕ່ເດຫະບາພິລໍແລ້ວສໍອົມມາຕັນດຍາສະໄມດວານະဥမာတန်ဒီနဲ့မွေးလျော်ခြင်းလို့ဆိုပဲဘသူနဲ့မွေးလျော်ခြင်းလို့လဲဘသူကလဲဥမာတန်ဒီကဘသူပိုင်တာလဲ
ที่นั่นลูกบงลูกบงสิกูเนาะประตูเลยตีวิบตีวิบนี่ก็จะชาลาพยาอ๋อลองกูขอนี่ด่าก็จะชาดูลาพยาเสียตัวเจ้าตัวพยานเจาะที่ถ้าเราไม่ได้เปลี่ยนเลยไม่เปลี่ยนกูองค์มาดันเดียร์ทำไม่จวนนะองค์มาดันดีเนี่ยเปลี่ยนมวยปีเดียวตีวิบด่าจะจะต่ออ่ะฮะในยุคนี้นักบังจ่ายเงาตีวิบนี่เปลี่ยนเพี้ยนเลยเขาเรียกว่าพยาอ๋อลองพยาอ๋อลองตัวเจ้าตัวพยานเจาะนี่ได้เลยบางทีเราพิจารณาเลยสุดน่าจะว่าได้ด้วยน่าจะว่าวันนี้อะไรงานเกิดตัวไม่ยุ่งยากสิเนี่ยงานเกิดตัวมันน่าจะสิเนี่ยลูกน่าจะว่าได้บ่มันตั้งนานจังงานมากรุณาเนี่ยไม่ใช่หรอน้าจะเอาเปลี่ยนเปลี่ยนว่าได้ก็ตีไม่ตีเป็นเนี่ยเปลี่ยนนี่ได้ละตัวไม่หูตีเลยตีเลยมีเนี่ยมีเนี่ยไอ้ตีเลยมีเนี่ยสุราก็จะเนี่ยแล้วจะเป็นยุ่งยากเนี่ยเออไอ้ที่จะเป็นยุ่งยากเนี่ยน้องจีก็อายุพิลล์มีมีดอนเจอรู้อันนี้เนี่ยปงน้องก็คงน้องเนี่ยทงหวานเย็นน้องเนี่ยทงหวานบีเด็กข้าจะมาดงน้องการทอดท่านแต่ยังเป็นเช่นมีสวาบยาอาศัยก็บูดอภูมิยมันเลยเอากระบี่จารินเอาเย็นนี้ห้องจะมาพี่เด็กพันดาสุดีหูน้องดีเดียร์ก็ปฏิสัตว์สมุปฏิสนาตัวจีมาชาตุนบีดอห้องจะมาพี่เด็กด้วยจ้าทงปฏิสัตว์สมุปฏิสนาตัวจีก็ปาลีบาตานามเลจาร์เดปกติจะว่าดูด้วยล้วนล้วนกูกูฉันยังตาตาอาเพียงนั่นเลยจะอาบาเจริญจงอาบาลีไม่เป็นมีมาสักการแต่เนี่ยจิตสุบิเวหัวใจเราไม่เกเรจิตสุราเชื่อมกูเชื่อเราพยาจีเนี่ยเราเลยปูสอเรนี่เนี่ยทศเชื่อเราพยาจียิ่งสีเราไม่เกเรขนาดพิเศษเปล่าวิจารณ์เนี่ยแต่หน้ายิ่งขันสาธิตเลยงาไปจียุสอปูสอเลยจะยาวิจารณ์แต่หน้ายิ่งเบี้ยมาเมียวเมียวมาเบี้ยเมียมเบี้ยสัสสบีสากันจอมนายโยนายโยจองกาบันบันบีบยานีอัลเลยโยเยมาเดินจันสัตติมยังกาเขียนชาบิวสีพันเดอเจ้าเยี่ยงลูนัมยาสวาปัตตวาโลศีลายโมมโหหุญญันภิญชุเยมยอตาสิกุตันตะมาဖြစ်နေတဲ့ခန္ဓာဖြစ်စဉ်လို့ခေါ်တဲ့ခန္ဓာပရိစ္ဆာသမုပ္ပါဖြစ်ပေါ်လာဖို့ကိုကျေးဇူးတော်ရှင်မိုးကုတ်ဆရာတော်ဘုရားကြီးကဘယ်လိုဆက်ပြသလဲခန္ဓာပရိစ္ဆာသမုပ္ပါဖြစ်ပုံဘယ်လိုပြသလဲဆိုတော့ဆိုးကြည့်လိုက်စမ်းဝိဇာယင်ခံဥပါဒံကံကြောင့်ယုံနာဘောတဏှာအယင်ခံဥပါဒံကံကြောင့်ယုံနာဘောရှင်းစက်နဲ့နောက်ဆက်ဖြစ်ပုံကိုအဲ့ဒီလိုပြတယ်နော်အဲ့ဒီရှင်းစင်းတဲ့နောက်ဆက်ကိုစံပေးနေတာကတချို့ဘသူလဲလို့မေးတဲ့အခါကျတော့အဝိဇ္ဇာယဉ်ခံတာတဲ့ဥပါဒံကံတရားကပြုပြင်ပေးလို့ဒီနေ့ခန္ဓာ၅ပါးယုံနာ၅ပါးတွေဖြစ်ကြရသလားမဖြစ်ရဘူးလားအဝိဇ္ဇာယဉ်ခံတဲ့ဥပါဒံကံကအကြောင်းတရားဖြစ်ပေါ်လာတဲ့ယုံနဲ့နာကအကြောင်းနဲ့အကြောင်းတရားကပဋိစ္စအကျိုးတရားကအကြောင်းအကျိုးဆိုတော့အဲအဲ့ဒီအကြောင်းနဲ့အကျိုးကိုစံပေးတာကတခြားလားပစ္စယတ္တိလားပစ္စယတ္တိကစက်ပေးလိုက်တာနဲ့တပြိုင်နဲ့အကြောင်းတရားတွေဖြစ်ပြီးရင်ဘလူကအစာထိုးပေါ်လာရမလဲအဲ့ဒီအကျိုးတရားပေါ်လာပေမဲ့အကြောင်းတရားနဲ့ဘာမှမပတ်သက်ဘူးလို့ပြောလို့ရပါဒါပေမဲ့အကြောင်းတရားကတော့ဒီအကျိုးတရားထဲမှာအထေကိုကြီးနဲ့ပါလာရဲ့လားတခြားနဲ့ပါလာတာလားတ္တိအနေနဲ့လားဒါဖြင့်ဒီခန္ဓာ၅ပါးထဲမှာဘာတွေအောင်းနေလဲဆိုတော့တ္တိတွေတခြားရဲ့တ္တိလားအကြောင်းတရားတွေရဲ့တ္တိလားအကြောင်းတရားကအဝိဇ္ဇာနဲ့တဏှာဥပါဒံကကိလေသာသင်္ခါရကကံဆိုတော့အကြောင်းတရားရဲ့တက်အကြောင်းတရားဆိုတာဒီတခြားလားကံကိလေသာတွေလားဒါကြောင့်မို့လို့ဒီခန္ဓာထဲမှာဘာရဲ့တက်တည်တွေရှိနေအကြောင်းရဲ့အကြောင်းတရားရဲ့တက်တည်တနည်းအားဖြင့်ကံကိလေသာတွေရဲ့တက်တည်ဘာရဲ့တက်တည်လဲဩကံကိလေသာရဲ့တက်တည်ဆိုတာကဒီနေ့လူဘဝရောက်လာအောင်ပြစ်ချပေးလိုက်တဲ့ကံကဇနကကံပြစ်ချပေးလိုက်တဲ့ကံကဒါဖြင့်ဒီထဲမှာပြစ်ချပေးလဲပေးကောခန္ဓာ၅ပါးယုံနာ၅ပါးထဲမှာကံတရားရဲ့တတ္တိတွေပါလာသလားမလာဘူးလား
အဲ့ဒီကံတရားရဲ့တတ္တိတွေကအဲ့ဒီပုဂ္ဂိုလ်တတ္တဝါကိုအသက်ထင်ရှားရှိနေအောင်မလုပ်ပေးနေလဲထောက်ပံ့မယ်အဲအဲ့ဒါဥပဋ္ဌာမကကဒါအတွင်းမှာပါလာတဲ့ကံရဲ့တတ္တိတွေကထောက်ပံ့နေတာနော်ဟိုအတိတ်တုန်းကပြစ်ချလိုက်တဲ့ကံကစနကကဒါပြင်လူဘဝခန္ဓာ၅ပါးရောက်မလာဘူးလားဒါပြင်လူဘဝမှာခန္ဓာ၅ပါးလေးရလားအဲ့ခန္ဓာ၅ပါးကြီးအသက်ရှင်နေအောင်စားရည်တောင်းရည်နေရည်ထိုင်ရည်
ထဲမှာဘမလဲဒီနေ့မိမိတို့လုံနေတာကဒါပိဿုပံကဟုတ်တယ်မလားဒီနေ့အလုံးလုံးနေကြရတာကခမင်းစားကြရင်တော့ထိုင်းနေလို့ပဲရမလဲချက်ရမှာပေါ့အဲ့ဒီချက်ရတာကတခြားလားပိဿုပံကလားအဲ့ဒီချက်ဖို့ရအတွက်လွယ်လွယ်ကူကူလေးဆန်စီစေးစားရနေတာကဘယ်ရလဲဟောအတိတ်ကံကထောက်ပံ့နေတာအတိတ်ကံမှမပါတဲ့ပုဂ္ဂိုလ်မျိုးလှုပ်ခြင်းသလိုလှုပ်ရှားခြင်းသလိုရှားကံမရှိညာရှိတိုင်းမွဲနေတာဟုတ်တယ်မလားလုံငန်းအောင်မြင်ရလားဒါမှမဟုတ်လို့အတိတ်ကံပါတဲ့ပုဂ္ဂိုလ်မျိုးကြတော့လွယ်လွယ်ကူကူလေးနဲ့တက်တောင့်တက်တာလေးနဲ့မအောင်မြင်ဘူးလားပြစ္ဆုတ်ပံအလုတ်ကလေးလည်းပြလိုက်ပြလိုက်ကောချက်ချင်းထအောင်မြင်တာဓာတိခန္ဓာ၅ပါးထဲမှာရှိနေတာဟုတ်တယ်မဟုတ်လားမိမိတို့တွေအဲ့ဒီကံတရားကိုပြန်လို့မရဘူးနော်ပြန်လို့ရရဲ့လားဥပ္ပထမကကံနဲ့ဒီဥပ္ပထမကကံရဲ့ဒါဖြင့်မိမိတို့ပစ္စည်းဥစ္စာစီစဉ်ဥစ္စာအာယုံ၅ပါးကာမဂုဏ်တရားနဲ့တွေ့တဲ့အနေနဲ့ပြိုင်နဲ့ချက်ချင်းလိုချင်တယ်ဆိုတဲ့သဘောပေါ်မလာဘူးလားအဲလူဟာလူလောဘရှိရမယ်လို့ဆိုတာဒီအဲ့ဒါအတိတ်တုန်းကပါနာတဲ့ခန္ဓာထဲမှာအောင်းနေတဲ့ကိလေသာရဲ့တတ္တိပဲဟုတ်တယ်မလားကိလေသာရဲ့တတ္တိတွေကမရှိဘူးလားကံရဲ့တတ္တိတွေကဒီခန္ဓာထဲမှာမရှိဘူးလားကဲဒါဖြင့်အဲ့ဒီခန္ဓာ၅ပါးပစ္စုပန်မှာဖြစ်လာတဲ့ယုံနာခန္ဓာ၅ပါးဆိုတာကဘသူတွေလဲဆိုတော့ဝိညာဉ်အဲ့ဒီတရား၅ပါးထဲမှာသတ္တလာယရဏဆိုတဲ့တရားမပါဘူးလားဘယ်သူတွေပါလဲမျက်စိနာနှာခေါင်းလျှောက်ကိုယ်စိတ်ဘယ်နှခုလဲဒါဖြင့်မျက်စိတဲ့ဟာမျက်စိဟာတခြားလားယုံနံခန္ဓာလားမျက်စိအကြည့်လေးဟာယုတ်တရားလေးနော်အဲ့ဒီမျက်စိအကြည့်လေးထဲမှာယုတ်တရားလေးရှိနေတော့အဲ့ဒီယုတ်တရားထဲမှာအတိတ်တုန်းကပြစ်ချလိုက်တဲ့ကံကိလေသာရဲ့တတ္တိတွေပါနေသလားမပါဘူးအော်ဒါဖြင့်လူဘဝမှာမျက်စိလေးကောင်းကောင်းလေးဖြစ်အောင်ပြစ်ချတာကကံတရားပြစ်ကြတာကအဲ့ဒီမျက်စိလေးပျက်စီးမသွားအောင်ထိမ့်သိမ်းစောက်ရှောက်ပေးနေရတာကကံတရားပြစ်ချတဲ့ကံကဇနကကံထောက်ပံ့ပေးနေတဲ့ကံကဥပထမကကံအတိတ်တုန်းကပြစ်ချလိုက်တဲ့ပုံသဏ္ဍာန်လေးအတိုင်းမပြတ်မစီးအောင်ထိမ့်သိမ်းစောက်ရှောက်ပေးတာနော်အဲ့ဒီသိနေစောင့်ရှောက်ပြီးတဲ့ကံကဥပ္ပထမကကံဒါဖြင့်အဲ့ဒီမျက်စိထဲမှာပဲကံတရားတွေကဒီလိုရှိနေသလိုကိလေသာတရားတွေကတော့မရှိဘူးလားဟာကိလေအဝိဇ္ဇာယဉ်ခံဥပါဒံကံကြောင့်လို့ဆိုကြအဝိဇ္ဇာယဉ်ခံဥပါဒံကံရဲ့ဥပါဒံရဲ့တတ္တိတွေကိလေသာတွေရဲ့တတ္တိတွေကောမရှိဘူးလားအဲ့ဒီတတ္တိတွေရှိတဲ့အတွက်ကြောင့်ဘာဖြစ်လာသလဲဆိုတော့ဒီမျက်စိလေးကဟေ့မမြင်နဲ့မဖွင့်နိုင်နဲ့ဖွင့်လိုက်တာနဲ့ချစ်စရာရှိရင်ချစ်မှာပဲဒါလည်းလေသာယာစရာရှိရင်အဲ့ဒါကိုစာလုံးပေလို့ပြောတော့ပိယယုတ်သာတယုတ်လို့ခေါ်တယ်။ဘာယုတ်တယ်လဲ?သက္ကုလောကိပိယရူပံသာတရူပံဣထေသာတနာဥပ္ပစ္စမာနာဥပ္ပစ္စတိသက္ကုလောကိမျက်စိတိဟူသောဒီလောကကြီးထဲမှာပိယရူပံခြစ်စရာရှိခြစ်မယ်ဆိုတဲ့ပိယယုတ်သာတရူပံမာယာစရာရှိသာယာမယ်ဆိုတဲ့သာတယုတ်ဒီအထိရှိ၏။ပိယယုတ်နဲ့သာတယုတ်ရှိတဲ့ပါယုတ်ပါယုတ်လေအဲ့ဒီပိယယုတ်သာတယုတ်ကလေးရှိတဲ့အတွက်ကြောင့်အစ်ထအဲ့ဒီပိယယုတ်သာတယုတ်ရှိနေတယ်ဆိုတဲ့ဒီမျက်စိကလေးထဲမှာဧသာတဏ္ဏာဒီပစ္စုပန်ကာလမှာဖြစ်ပေါ်လာပါတယ်ဆိုတဲ့ခင်းနဲ့မင်းနဲ့သာယာလေးဆိုတဲ့ဒီတဏ္ဏာဒီဥပ္ပစ္စအမာနာဥပ္ပစ္စတိဖြစ်ပြီးရင်ဖြစ်ဖြစ်ပြီးရင်ဖြစ်တတ်တယ်တဏ္ဏာဖြစ်မလာဘူးလားမမြင်နဲ့မြင်လိုက်တာနဲ့ဘာဖြစ်မလဲခင်းနဲ့မမြင်နဲ့မြင်တာနဲ့တပြိုင်နဲ့ခင်းနဲ့မမြင်နဲ့မြင်တာနဲ့တပိုင်းနဲ့ချစ်တယ်မမြင်နဲ့မြင်တာနဲ့တပိုင်းနဲ့သားရတယ်ဆိုတာဒီတခြားဖြစ်သွားတာလားတဏှာလားဒါဖြင့်ဒီတဏှာဘယ်ကလာတယ်လဲဆိုတော့မျက်စိကလာဘယ်ကလာလဲဘယ်မလို့ဒီတရားတော်ကနေဆိုရုပ်ဆိုစဉ်လောကစကားလေးပြောစမ်းချေချင်းအစပဲရလဲအဲအဲ့ဒါပြောတာဟုတ်တယ်မဟုတ်လားဒါပဲဒါစာနဲ့ပေနဲ့အညီပြောတဲ့စကားရှင်လူကြီးသူမတွေပြောတဲ့စကားနော်ချေချင်းအစပဲကလည်းအဘလို့ချစ်တာလဲမြင်နိုင်ချေရဟောလားဖခင်ရဟန္တာတွေမြင်နေတာချစ်ပါလား
မဟုတ်ဘူးဘုရားရဟန္တာတွေရဲ့အတန်းမှာပိယယုတ်သာဒယုတ်ဖြုတ်ထားတယ်ဟုတ်တယ်မဟုတ်လားအတိတ်ကပါလာတဲ့ကိလေသာရဲ့တတ္တိလေးမရှိဘူးလားအဲ့ဒီကိလေသာရဲ့တတ္တိလေးရှိတဲ့အတွက်ကြောင့်မျက်စိထဲမှာချစ်စရာရှိရင်ချစ်မယ်ตาရစရာရှိရင်အဲ့ဒါဘာယုတ်လဲပိယယုတ်သာဒယုတ်အဲ့ဒီပိယယုတ်သာဒယုတ်သဘောကိုဘာဖြစ်လဲဘုရားရဟန္တာတို့ကမဉဏ်ကြီးနဲ့မိမိတို့ကเออลุยหาดาเป๋นไหนจีนเนี่ยไม่เป๋นไหนจีนแม้เป๋นไหนหมู่เนี่ยมันเป๋นไหนหมู่ที่ตัตตวะฤโกทุกข์เนี่ยทุกข์ก็ผิดเสียดาดาเป๋ถูกต้องมั้ยล่ะตูมาเลยเมษิจีเลยกูมาเลยเมษิจีเลยตูก็เป๋นไหนไงกูก็ไม่เป๋นไหนหมู่กูไม่เป๋นไหนยังกูก็ทุกข์ไปผิดเสียแม้เป๋นไหนเนี่ยตูก็ชันตาทุกข์ยามแม้ลุยอนิจทุบไล่ยังเนาะดีทีไม่พออูล่ะเอ๊ะถ้าอย่างมั้ยล่ะเมษิเเละมาရှိตะโลเป๋นาเเละมาเเละရှိตะล่ะไม่ရှိอูล่ะဒါကြောင့်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကသောတန်လောကေပိယရူပံသာဒရူပံဣထေသန္တနာဥပိစ္ဆမာနာဥပိစ္စတိနားထဲမှာလဲပိယယုတ်သာဒယုတ်ရှိတဲ့မကြားနဲ့ကြားကြားထားနဲ့ဒီပိုင်းနဲ့ချစ်ပြီးသားမကြားနဲ့ကြားလိုက်တာနဲ့ဒီပိုင်းနဲ့ตาရပြီးသားဖြစ်နေတဲ့သဘောလေးလေအဲ့ဒါဘာယုတ်လဲပိယယုတ်သာဒယုတ်တခြားထဲမှာလားနားထဲမှာလားနားယုတ်ထဲမှာနော်နားယုတ်ကလေးအာတကူလုံးမှာရှိတဲ့ခန္ဓာ၅ပါးယုံနာ၅ပါးကိုဖြစ်စေတတ်တဲ့မျက်စိနာနာလျှာကိုယ်စိတ်နာလာယရဏ၆ပါးထဲမှာဒီပိယယုတ်သာတယုတ်ကိုယ်တဏ္ဍာမှာအေကံရှိနေပြီလို့ဒီလိုသဘောပေါက်ခါဟုတ်တယ်မဟုတ်လားဒါကိလေသာရဲ့တတ္တိနော်အတိတ်တုန်းကပါလာတဲ့ကိလေသာရဲ့တတ္တိကြောင့်ဖြစ်လာတဲ့ပိယယုတ်သာတယုတ်အဲ့ဒီယုတ်ကြီးကိုမှမဖယ်နိုင်ရဲ့အဲ့ဒီကိလေသာတွေကိုမှမဖယ်နိုင်တဲ့မြကာလပတ်လုံးဒီတရားတော်မှဒီချက်ချင်းအစမျက်စိကလာနေမှာပဲဟုတ်တယ်မဟုတ်လားလားနေပါပဲအေးအဲ့ဒါဖြင့်ဒီမျက်စိထဲမှာဒီပိယယုတ်တန်တယုတ်ရှိတဲ့အတွက်ကြောင့်အဆင်းအာယုံကလားမတိုက်ဘူးလားဟေးဖြတ်ကလေးဆိုအဆင်းအာယုံကကောင်းတဲ့အာယုံလေးကလားတိုက်လဲတိုက်ကောဟိုကအိဋ္ဌာယုံကောင်းတဲ့အာယုံကိုဒီမျက်စိကချစ်တတ်တန်ရတတ်တဲ့ဒီမျက်စိကကောင်းတဲ့အာယုံလေးမြင်လဲမြင်လိုက်ကောဘာဖြစ်လဲအဲတိုက်လဲတိုက်မိလိုက်ကောမြင်စိတ်ကလေးပေါ်မလာဘူးလားမြင်တာနဲ့တပြိုင်နဲ့ခင်တယ်တခြားပေါ်လာတာလားတဏှာလားဣတိသာတနာဥပိ္ပဇာမာနာဥပိ္ပစတိဣထာအီမျက်စိတဲ့ပါဣသာတနာထိုပိယယုတ်သန္တယုတ်ချစ်စင်ရရှိရင်ချစ်မယ်သာယာစရာရှိရင်သာယာမယ်ဆိုတဲ့ပိယယုတ်သန္တယုတ်ရှိနေတယ်ဆိုတဲ့အဲ့ဒီမျက်စိတဲ့မှာဣသာတနာမမြင်နဲ့မြင်လိုက်တာနဲ့တပြိုင်နဲ့ဟောဒီခင်နေဆိုတဲ့ဒီတနာကြီးဖြစ်ပေါ်ပြီးတော့လာတယ်မလာဘူးလားလာသမျှတခါတည်းတော့မဟုတ်ဘူးလေဥပိ္ပဇာမာနာဥပိ္ပစတိဥပိ္ပဇမာနာမြန်မာလိုပြန်တော့ဖြစ်ပြီးရင်အဲသူကဘာနဲ့တူတယ်ဆိုတော့နွားရဲ့ဥကြိုလေးနဲ့တူတယ်ဆိုပဲဒီတဏှာကိုဘာနဲ့ဥပမာပေးတာငငယ်လေးတုန်းကနွားရဲ့ဥကြိုလေးအရှိကြီးလားတိုးတိုးလေးလားသေးသေးလေးရဲ့နုနုလေးရဲ့နော်တဖြည်းဖြည်းကြည်နွားလည်းကြည်လည်းကြည်လာတော့ဂျိုးကြီးကတဖြည်းဖြည်းရှည်မလာဘူးလားအသက်ကြီးလေဂျိုးကြီးကရှည်ပြီးတော့ရှည်မထွက်နိုင်တော့နောက်ကုတ်သွားမှဒါပြည့်လူငယ်နဲ့လူကြီးဘလူကကြည့်လို့သာတဏှာများလားအာကုတ်တောင်ကြာနေတာနွားရဲ့ဥကြိုနဲ့နှိုင်းထတာဟုတ်လားဘယ်လိုလဲတဏ္ဏဒါမှလို့ဖယားကဥပိ္ပဇမာနာဥပိ္ပစတိသူ့ကိုအဘိနဝလို့ခေါ်တာတဏ္ဏကိုအသိအသိတယ်ဘယ်တော့မှမဟောင်းဘူးတဏ္ဏဟောင်းတယ်ဆိုတာရှိရဲ့လားလူသားအိုးတဲ့တဏ္ဏမအိုးဘူးအိုးရဲ့လားအဲ့ဒါတဏ္ဏရဲ့အဓိပ္ပာယ်ပဲဒါကိုဖယားကဥပိ္ပဇမာနာဥပိ္ပစတိတဲ့အဲ့ဒီတဏ္ဏတရားကိုအဘိနဝလို့ဒီလိုခေါ်တာအသိပြီးအသိအသိပီဟောင်းသွားတယ်တော့မထင်နဲ့နော်ဒီတဏှာဟောင်းရုပ်ထုံးကမရှိဘူးတဲ့အသိပီအသိပဲတဲ့ဒါကြောင့်တဏှာရဲ့အကြောင်းကိုဖះပြောတတ်တာဒါကြောင့်ကျေးဇူးတော်ရှင်မိုးကုတ်ဆရာတော်ဘုရားကြီးကလည်းတဏှာအကြောင်းကောင်းကောင်းသိရင်နိဗ္ဗာန်ရောက်တယ်ကွာမပြောဘူးလားပါတယ်လေမသိလို့ဒီနေ့နိဗ္ဗာန်မရောက်တာမိမိတို့တည်းတို့တဏှာအကြောင်းကောင်းကောင်းမသိလို့နိဗ္ဗာန်ကိုမရောက်တာဒါဖြင့်ဒီတဏှာဘယ်ကလာသလဲဆိုတော့မျက်စိတွေကလာဘယ်ကလာဒီမျက်စိထဲမှာတခြားကြောင့်မျက်စိထဲကလာကလာရတာလားမျက်စိထဲမှာပိယယုတ်သာဒယုတ်ရှိလို့လားအဲဒီတဏနောက်ထပ်တပန်နားကတော့မလာဘူးလားနားကနားဖြစ်တိုင်းလာလို့ရရဲ့လားနားထဲမှာဘာရှိနေလို့ແກ၎င်းကလည်းမှုရတဲ့ໃຈနဲ့လှိုင်းတဲ့အနံလေးတွေရနန်းရှူလိုက်တာနဲ့တပြိုင်နဲ့တဏပေါ်မလာဘူးလားဘာဖြစ်လို့ပေါ်လာရပိယယုတ်သာတယုတ်ပိယယုတ်သာတယုတ်ဆိုတာမြန်မာလိုပြောရင်ချစ်စရာရှိရင်ချစ်မယ်မာယာစရာရှိရင်အဲ့ဒီသဘောကိုပြောတာကိုခန္ဓာညာရောက်စဉ်းစားကြည့်အဲ့ဒီသဘောရှိနေသလားမရှိဘူးလားဆိုတာဒီတကားတော့ကလေခန္ဓာညာရောက်စဉ်းကျင်ဟ
ဟုတ်တယ်မလားထိုလေးရဲ့တို့ပဲရှာကြည့်ယုတ်ကလေးရဲ့အပေါ်မှာလေတဲ့ဘာ၄ရှိတယ်လေလို့ဆိုတာပြရရောဒါကြောင့်မဲ့လို့စားစရာအရသာလေးနဲ့မတင်လိုက်နဲ့တင်လိုက်တာနဲ့ဒီပိုင်းနဲ့သာကြိုက်သွားပြီနှဲ့သက်သွားပြီသာရသွားပြီခန္ဓာကိုယ်ကလည်းအမြဲတမ်းအဖြစ်ချစ်စရာကောင်းတယ်သာယာစရာကောင်းတယ်ဆိုတဲ့အဝေစားလေးတွေအတွေ့အကြုံလေးတွေတောင်းတပြီးတော့နေသလားမနေဘူးလားဒါဖြင့်ခန္ဓာကိုယ်ရဲ့မှလည်းပြရရောသာတရောရှိသလားမရှိဘူးလားတို့နေတို့စိတ်ထဲမှလည်းဘာရုပ်လဲအဲဒီစကလုံးလေးကတည်းကကြားဘူးကြားခဲ့တဲ့စကလုံးတော့ပြရရောသာတရောတဲ့ဒါဘယ်တော့မှပန်းလာတယ်ဆိုတော့အတိတ်ကအတိတ်ကိလေသာတရားကြီးရဲ့တပ်ပြီးကြောင့်ဖြစ်လာတဲ့သဘောလေးဘယ်ထဲမှာအောင်းနေလဲဆိုရင်တော့ယုတ်တရားတွေထဲမှာအောင်းနေတယ်ဘယ်ယုတ်တွေထဲမှာလဲဆိုတော့မျက်စိနာနာလျာကိုစိတ်ထဲမှာဟုတ်တယ်မလားအဲ့ဒါကြောင့်ဘင်းလျင်အာယုံ၅ပါးတရားတွေကကောင်းတဲ့အာယုံတွေလားတိုက်ရာနေတပိုင်းနဲ့ချစ်မဲ့သားရမယ်ဟုတ်တယ်မလားမကောင်းတဲ့အာယုံလားတိုက်ရင်မုန်းမယ်မကောင်းတဲ့အာယုံလားတိုက်ရင်မုန်းမယ်မုန်းပြီးမချာကလည်းဆိုလှည့်သွားမယ်ဒါဟာပါလေအထက်မှာဒီယုတ်တတ္တိရှိနေလို့ပဲဟုတ်လားဒါဒါဆိုရင်သိကြပြီတော့ဒါဖြင့်အဲ့ဒီပြရယုတ်သာတယုတ်ရှိနေတဲ့မျက်စိနန်းနာလျာကိုစိတ်ကိုအာယုံ၅ပါးကာမဂုဏ်တရားတွေကလာတိုက်လိုက်တဲ့အခါမှာဖြတ်ကနေဆိုစိတ်ဝိညာဉ်၆ပါးမပေါ်ဘူးလားကဲစိတ်ဝိညာဉ်၆ပါးကဘယ်သူတွေလဲစကုဝိညာဉ်သောတဝိညာဉ်ကာဏဝိညာဉ်စိဝါဝိညာဉ်ကာယဝိညာဉ်မနောဝိညာဉ်ဝိညာဉ်၆ပါးပေါ်မလာဘူးလားဟောဒီဝိညာဉ်၆ပါးဒီတခြားကြောင့်ပေါ်လာလားအာယုံ ద్వార တိုက်လို့လားဒွါရဆိုတာကသူများတဏ္ဍမာလာကိုယ်တဏ္ဍမာလာဒွါရ6ပါးကဘယ်သူတွေပါလဲမျက်စိအဲဒီမျက်စိနန္ဒာလျာကိုစိတ်ဆိုတဲ့ကိုယ်တဏ္ဍမာရှိတဲ့အဲဒီအကြည်ဓာတ်6ပါးတနည်းအားဖြင့်ဒီဒွါရ6ခုကိုအစင်းအတန်အနှံ့အယတာတွေးသိเสียကြံတွေးเสียဆိုတဲ့အာယုံ5ပါးကလာတိုက်လဲတိုက်လဲကောဖြတ်ခနဲ့ဆိုဘာစိတ်ကလေးပေါ်အဲဒါကျနားကိုလာတိုက်ရင်ဘာစိတ်ပေါ်နှာခေါင်းကိုလာတတ်ရင်အရှာကိုလာတတ်ရင်ကိုယ်ကိုလာတတ်ရင်စိတ်ထဲကိုမနှောကိုလာတတ်ရင်တွေးတော့ကြစီစိတ်စိတ်၆ခုပေါ်မလာဘူးလားသူများတန်တယ်မှာပဲလားကိုယ်တန်တယ်မှာပဲလားဒီမျက်စိကိုလာပြီးတော့တိုက်လိုက်တယ်ဆိုတဲ့ကမျက်စိထဲမှာပြရယုတ်တန်တယုတ်ချစ်စရာကောင်းတဲ့ပါရစရာကောင်းတဲ့ပြရယုတ်တန်တယုတ်ကလေးကကိုယ်မှာရှိပြီးသားရှိပြီးသားနော်အဲ့ဒါကိုအပြင်ကချစ်စရာကောင်းတဲ့အစင်းအာယုံကလာမတိုက်ဘူးလားမာယာစရာကောင်းတဲ့အတန်အာယုံကလားမတိုက်ဘူးလားတိုက်လဲတိုက်ကောဖြတ်ခနဲ့ဆိုတာနဲ့တပိုင်းနဲ့ဗာစိတ်ပေါ်လာအဲမြင်စိတ်အစရှိသောစိတ်ဝိညာဉ်6ခုပေါ်မလာဘူးလားအဲဒီစိတ်ဝိညာဉ်6ခုပေါ်လာတာဒီတရားဘယ်နှပါးပေါင်းလို့လဲ3ပါးဘယ်သူတွေလဲဝိညာဏံယုတ်သလာဒီသလာယနာကကိုယ်တဏ္ဍာမှာရှိပြီးသားနော်အစင်းကလာတိုက်တော့မြင်စိတ်ဝိညာဉ်စကားစိတ်ဝိညာဉ်အစရှိသောဝိညာဉ်လေးပေါ်လာတယ်အဲဒီတော့သလာယရဏရေဟိုကအစင်းရေဒီမြင်စိတ်ဝိညာဉ်ရေဆိုတော့ဘယ်နှခုလဲ3ခုကိုယ်တဏ္ဍာမှာရှိတာကမျက်စိရေလာတိုက်တဲ့အစင်းရေမြင်စိတ်ကလေးရေဆိုတော့ဘယ်နှခုလဲတိဏံသင်္ကတိဟောဘာဖြစ်သွားပါလဲဖတ်ပါမျက်စိမှာဘာဖြစ်သွားပါလဲအစင်းနဲ့မျက်စိနဲ့အစင်းနဲ့ဆုံလိုက်တဲ့သဘောလေးမျက်စိနဲ့အစင်းနဲ့မျက်စိနဲ့အစင်းနဲ့ဆုံနေကြားထဲမှာကမျက်စိကလေးပေါ်လာတယ်နော်အဲ့ဒီမျက်စိကလေးပေါ်လာလိုက်တာနဲ့တပိုင်းနဲ့မျက်စိမှာဘာဖြစ်သွားပါလဲဖတ်တာဘာဖြစ်သွားပါလဲနားမှာဖတ်တာနှာခေါင်းမှာရှားပေါ်မှာကိုယ်တော်မှာစိတ်ထဲမှာဒါဖြင့်ဖတ်တာဘယ်နှပါအဲဒါကိုစာလုပ်ပေးလို့ပြောတော့ဘယ်လိုပြောမလဲစကုတံဖတ်တာသောတတံဖတ်တာကာဏတံဖတ်တာဇိဝတံဖတ်တာကာယတံဖတ်တာဒီသလယတနာကအာယတန6ပါးကိုပဲမျက်စိနန္ဒာလျာကိုစိတ်ဆိုတဲ့စကုသောတကာဏဇိဝကာယလေအဲဒါဒီမှာလာပြီးတော့တွေ့မြင်စိတ်ကလေးကြောင့်တွေ့ထိတဲ့ဖတ်တာဖြစ်တဲ့အတွက်ကြောင့်ဒီ6ပါးရဲ့နာမည်ကိုဖတ်တာ6ပါးလို့မှတ်လိုက်ရပါဒါကိုပြောတော့ဖတ်တာ6ပါးအနေနဲ့ပြောတော့ဘယ်လိုပြောမလဲစေကုတံဖတ်တာသောတတံဖတ်တာကာဏတံဖတ်တာဇိဝတံဖတ်တာကာယတံဖတ်တာမနောတံဖတ်တာဖတ်တာဘယ်နှပါးလဲဒါဖြင့်ဒီဖတ်တာ6ပါးဖြစ်တဲ့အတွက်ကြောင့်ဝေဖတ်တာ6ပါးဖတ်တာပစ္စယဝေဒနာလို့ဆိုပြန်တဲ့အတွက်ကြောင့်ဝေဒနာလည်း6ပါးမဖြစ်ဘူးလားအဲဒီဝေဒနာ6ပါးကဘယ်သူလဲဆိုကြည့်စကုတံဖတ်တာဇာဝေဒနာဘောဓတံဖတ်တာဇာဝေဒနာကာဏတံဖတ်တာဇာဝေဒနာဇိဝတံဖတ်တာဇာဝေဒနာ
ကာယသံဖတ္တဇာဝေဒနာမနောသံဖတ္တဇာဝေဒနာဝေဒနာလည်းဘယ်နှမျိုးအဲဝေဒနာ6မျိုးပေါ်လာတယ်ဆိုတော့မျက်စိမှာလည်းဝေဒနာမပေါ်ဘူးလားနားမှာလည်းဝေဒနာမပေါ်ဘူးလားနှာခေါင်းလျာကိုယ်စိတ်တွေမှာလည်းဝေဒနာမပေါ်ဘူးလားဝေဒနာဆိုတာဒီမြန်မာလိုပြန်ရင်ခံစားချက်ပါဝေဒနာမြန်မာလိုပြန်ရင်အဲ့ဒီခံစားရတာကဘာဖြစ်လို့ခံစားရတာခံစားချက်ပေါ်လာရတာလဲပြီးတော့ဖတ်တာကြောင့်။ဘာကြောင့်မလဲ။ဒါပြင်မျက်စိနဲ့ဆင်းနဲ့ဆုံလိုက်တဲ့အခါမှာတခြားစိတ်လားမြင်စိတ်လားမြင်စိတ်ကလေးပေါ်သွားရင်တခြားလားဖတ်တာလား။ဖတ်တာဆိုတဲ့ဒီသဘောလေးလဲပေါ်လာတော့ခံစားချက်ကလေးပေါ်မလာဘူးလား။ခံစားချက်ကလေးပေါ်လာတာအဲ့ဒီခံစားချက်ကို तू ကဘယ်လိုလဲမကောင်းဘူးလားကောင်းသလားလို့သိချင်ဝေဒနာဖြစ်စရာတဏှာဆိုတော့ตายသွားပြီကြိုက်သွားပြီနှိမ့်သက်သွားပြီဒီအဆင်းလေးကိုမြင်လိုက်တဲ့အခါမှာကြိုက်ပြီနှိမ့်သက်ပြီးတော့မသွားဘူးလားကြိုက်နှိမ့်သက်ယုံလေးပြီးရောလားဆိုတော့ရှေ့ဆက်ကြည့်တော့တခြားလားဥပါဒာဥပါဒာဆိုတော့မြန်မာလိုပြန်တော့စွဲမရရင်မဖြစ်တော့ဘူးမရရင်မမြင်ရရင်မနေနိုင်တော့ဘူးလေဘာတူလဲဒါဟာခုနကတော့မျက်စိနဲ့အဆင်းနဲ့ဆုံလဲဆုံကတခြားလားမြင်စိတ်ကလေးလားမြင်စိတ်ကလေးပေါက်ဆုံလိုက်တဲ့သဘောလေးဒီတခြားလားဖတ်တာလားခန္ဓာပစ္စယခံစားချက်ကလေးပေါ်မသွားဘူးလားအဲ့ဒီခံစားချက်ကလေးပေါ်လို့ဒီခံစားချက်ကလေးကိုပြန်ပြီးတောင်းတသလားမတောင်းတဘူးတောင်းတပြီးတာနဲ့ဒီပိုင်းနဲ့တဏှာပစ္စယမရရင်မနေနိုင်တော့ဘူးသွားလေဒီစိတ်စားလေဖြစ်ဘူးလားအေးဒါမလို့လေဥပါဒံဘာသူကြောင့်လဲဗျဥပါဒံလေဥပါဒံဥပါဒံအတွဲထောက်စားဘာသစ္စာသမုဒိယသစ္စာသရာတခြားလားဒုက္ခရောက်ကြောင်းလားဒါစီသမုဒိယသစ္စာကတခြားအုပ်ချုပ်တတ်တာလားအဝိဇ္ဇာလားအဝိဇ္ဇာရဲ့နေပယ်ထဲမှာဖြစ်တဲ့တကြောင်သမုဒိယသစ္စာသည်ဒုက္ခရောက်ကြောင်းဆိုတာ तू မသိတော့ဘူးသိသေးသလားဒုက္ခရောက်မှာကို तू မသိတော့ဘူးဘာသစ္စာခိုက်သွားလို့သမုဒိယသစ္စာဆိုတာသည်တခြားလားဒုက္ခရောက်ကြောင်းအမှန်တရားလားသိသေးလားမသိတော့ဘူးဒုက္ခေအညာဏံဒုက္ခသမုဒိယေအညာဏံဒုက္ခေဒုက္ခသစ္စာမှလည်း तू သိရဲ့လားမသိတာကအဝိဇ္ဇာဟုတ်တယ်မလားဒုက္ခရောက်တော့မယ်လို့ तू မသိဘူးဒါရမလို့ဒီဖတ်တာပစ္စယဝေဒနာခံစားချက်ကလေးဟာအော်ဒီသေးသေးကွေးကွေးလေးမပြောပါလောက်တာလေးတခုတည်းကကိုဟာဒုက္ခရောက်တော့မယ်လို့ဒုက္ခရောက်နေပါရဲ့နဲ့နောက်တဲ့တပံဒုက္ခရောက်တော့မယ်လို့ तू သိရဲ့လားဝေဒနာဆိုတာဒီအတွင်းထောက်ကြည့်တော့ဘာသစ္စာဒုက္ခရောက်နေသလားမရောက်ဘူးလားဒါပေမဲ့ဒီခံစားချက်ကလေးကိုပဲသူကရင်တွင်းကနေထုတ်တာဟုတ်တယ်မလားဒုက္ခရောက်နေတာ तू မသိဘူးနော်ဒါမှမဟုတ်ဒီဒုက္ခရောက်နေတာမသိတဲ့အတွက်ကြောင့်နောက်ထပ်ဒုက္ခတစ်ခုကိုရှာဖို့ရရင်တဏှာဥပါဒံတရားတွေလည်းဖြစ်လဲပြီကောဒုက္ခသမုဒိယထပ်ပေါ်ပြန်သလားမပေါ်ဘူးလားမစားရမနေနိုင်မတော့အဲမတွေးရမနေနိုင်မမြင်ရမနေနိုင်မစားနိုင်မတော့နိုင်နဲ့နေရတာတင်းတဲနဲ့ဖြစ်နေတာလေမဖြစ်ဘူးလားအဲ့ဒါဒုက္ခရောက်ကြောင်းသမုဒိယသစ္စာဒါတဏှာဥပါဒံတရားသစ္စာလားသမုဒိယသစ္စာလားသမုဒိယသစ္စာမြန်မာလိုပြောတော့ဒုက္ခရောက်ကြောင်းအမှန်တရားဒါပေမဲ့သူဒုက္ခရောက်ကြောင်းအမှန်တရားလို့ပြောတော့သိရဲ့လားမသိဘူးနားမလည်ဘူးသွားပြီအဲ့ဒီလူမျိုးသွားတရားမဟောနိုင်မရဘူးအေးချစ်တဲ့ခင်နေဆိုရင်တချင်းသာဆိုးပြပါတရားမဟောနိုင်တဲ့ဘာလို့ပြမတရားဟောလို့မရဘူးတချင်းဆိုပြပါတဲ့တရားမဟောပါနဲ့ဒါတကယ်လက်တွေ့ကိုပြောတာပါခင်ဗျားတို့အေးဟုတ်တယ်မလားပါတယ်လေပါဆိုခိုင်းလေတရားဟောခိုင်းတာလေတရားဟောခိုင်းတာလားတချင်းဆိုခိုင်းတာလားသူခေတရားမဟောနဲ့တချင်းဆိုပြပါဆိုတာဒါဘာသစ္စာလဲလားသူဒါကဒီဥပါဒံတရားကိုသူဒုက္ခရောက်တော့မယ်ဆိုဒုက္ခရောက်ခြင်းရဲ့အကြောင်းတရားဆိုတာ तू မသိတော့ဘူးဟုတ်တယ်မလားဘုရားဦးလည်းလောင်းဦးတော်မင်းကြီးလည်းဒီတိုင်းပဲနော်အေးဒါဖြင့်ဒီဒုက္ခရောက်ခြင်းရဲ့အကြောင်းတရားတွေရှိနေပြရဲ့အနာဂတ်မှာတခြားလားဒုက္ခရောက်အောင်မလားအဲ့ဒီဒုက္ခတခြားကြောင့်ရောက်ရတာလားဒုက္ခရောက်ကြောင်းရှိလို့လားဒုက္ခရောက်ကြောင်းဆိုတာတရားတွေတခြားလားဥပါဒံလားဥပါဒံတခြားကလာတာလားတဏှာကလာတာလားတဏှာဆိုတာခင်မင်တာဥပါဒံဆိုတာအေးကျုပ်တို့ကလူတွေခင်တတ်ပါတယ်မပြောဘူးလားပြောလားဘာအကြောင်းလဲသမုဒိယသစ္စာမြန်မာလိုပြောတော့ဒုက္ခရောက်ကြောင်းအများကြီးကြက်ကြက်ပြောအဲ့ဒါနှုတ်ကတဲချိုးတယ်ချိုးဘူးလားခင်တတ်ပါလေတဲ့နောက်လေအိမ်ဝင်ပေါ့ထွက်ပေါ့တယ်ပြောဘူးလားပြောလားဘာသစ္စာလဲကဒုက္ခရောက်ကြောင်းစလာပြီဘာစနေပါလဲဒုက္ခရောက်ကြောင်းစလာရင်တော့မကြခင်မှာဒုက္ခဖြစ်တော့မယ်ဒါမှမသူမသိဘူး
ပြီးရလားဒါမဲ့ဒီဒုက္ခရောက်ကြောင်းတရားတွေကလည်းအလိုလိုမိုးချရွှေကိုပေါ်လာတာဟုတ်ရဲ့လားဟဲ့ဘယ်ကလာတာလဲလို့နောက်ကြောင်းပြန်ကြည့်တော့တရားကလာတာလားဒုက္ခကလာတာဒုက္ခသစ္စာဆိုတာဒီတရားလားခန္ဓာ၅ပါးလားသူတစ်ပါးခန္ဓာလားကိုယ်ခန္ဓာလားဒါဖြင့်ခန္ဓာ၅ပါးတော့ဒီခန္ဓာကြီးရှိလို့များဟုတ်ရဲ့လားဆိုတော့လူတိုင်းခန္ဓာရှိနေတာလူတိုင်းဖြစ်ပေါ့ဟုတ်တယ်မို့လားလူတိုင်းဖြစ်ကြရဲ့လားအေးလူတိုင်းမဖြစ်တော့တချို့လူတွေမှသာဖြစ်တချို့လူတွေမှမဖြစ်တာမတွေ့ရဘူးလားတွေ့ရဒါဖြင့်ဘာဖြစ်လို့ဖြစ်ကြတာလဲလို့မေးတော့အတိတ်ကဆူတောင်းလေးနဲ့လာတာလေလူမြင်ချစ်ခင်ပါစေအတန်ကြအဲလာပြီလာပြီခင်ဗျားတို့ဆူတောင်းလူမြင်ရင်အတန်ကြရင်အဲ့ဒီဆူတောင်းလေးကဘယ်ထဲမှာအောင်းနေလဲဆိုတော့မျက်စိနားနှာခေါင်းလျှာကိုယ်မရှိဘူးလားဒီကလေးတချို့များပြောတာလေးလားပြုံဝန်လေးလို့ပဲဆိုပဲဘာလေးလဲအဲ့ဒါဘာဆူတောင်းပြေးတဲ့လူတွေလူတိုင်းကမပြောဘူးနော်လူတိုင်းပြောတာဟုတ်ရဲ့လားအေးမောင်းလားပြေးဝန်ဆိုလားပါဆိုတာဟိုတချေးရှိတယ်လေဘာလားပြေးဝန်လဲအဲ့ဒါဘယ်လိုလူမျိုးလဲဗျာမျက်စိလေးမှာကိုချစ်စရာကောင်းတယ်ဟုတ်တယ်မလားမျက်စိလေးကိုကြည့်လိုက်တာသမင်မမျက်လုံးလေးဥပ္ပလဝံထေဒီမာလေးကြည့်လေနန္ဒလူလင်ကလိုက်သလားမလိုက်ဘူးလားဟိုကယဟန္တာဖြစ်နေပြီနော်ယဟန္တာမာကြီးဖြစ်နေတဲ့အချိန်မှာအဲ့ဒီနန္ဒလူလင်ကဥပ္ပလဝံထေဒီမာလေးရဲ့အကြောင်းဆောင်လေးကိုအတင်းဝင်ပုံနေတာဟိုကပြန်လဲတာဆုံးကံလည်းပြန်လဲလာတော့မသိတော့ကြောင်းတကားဖွင့်လဲဖွင့်တော့အဲ့ဒီမှာအတင်းအစွဲခရက်ခါရတာဟုတ်လားဘာဖြစ်လို့လဲဘာကိုကြိုက်လို့လဲလို့မေးတာဟိုဥပ္ပလဝံထေဒီမာယဟန္တာမာလေးကလေဘာကြိုက်လို့ဆိုမျက်လုံးကြိုက်လို့လားဘာလဲကောပြီးတော့ပေးလိုက်တယ်ဟုတ်တယ်မလားဘာပြေးလို့ဒီမျက်လုံးကြိုက်တာလဲဆိုတော့မျက်လုံးထဲမှာကိုပြရယုံသာတယုံဟာဆူတောင်းနေလားချစ်စရာရှိရင်ချစ်မယ်ခင်စရာရှိရင်ခင်မယ်ဆိုတာကလူမြင်ချစ်ခင်ပါစေအတန်ကြာတောင်းဘူးလားတောင်းဖို့ရင်ဒုက္ခရောက်မယ်နော်ဥပ္ပလောမျက်လုံးကန်းသွားတယ်ဟုတ်လားလူတိုင်းမျက်လုံးတိုင်းကိုမဟုတ်ဘူးကျမျက်လုံးလေးဟာတမင်မမျက်လုံးလေးတဲ့နောက်ကစပီးသီးလေးမြန်တာဖြစ်ရင်ဘာဖြစ်လဲလှုပ်ရှားမအောင်ခင်ဗျားတို့ပြောခဲ့တဲ့စကားလေးညာပြောသမအောင်ဘာတဲ့လဲစပီးသီးလေးမြန်တာဖြစ်ရင်ငုံသားမယ်ဆိုတဲ့ကအဲ့ဒါပြရယုတ်သားတာကိုဆူတောင်းနေလာတာလူတိုင်းပြောခံရမယ်လို့ဆိုလို့ရပါမလားဘယ်လိုလူမျိုးလဲဆူတောင်းပြည့်တဲ့လူမျိုးဟုတ်တယ်မို့လားဥပ္ပလဝံထေရီမအဲ့ဒါနဲ့ဒုက္ခရောက်တာလေဥပ္ပလဝံထေရီမလေးဆိုတာတခြားလားဥမ္မာတန်ဒီလားဩမာတန်ဒီအလောင်းလျာဒီဆူတောင်းနဲ့လာတာဖြစ်တဲ့အတွက်ကြောင့်သူ့မြင်လိုက်တာနဲ့တပြိုင်နဲ့ဟိုးမင်းကြီးမင်းသားတွေဟာမနေနိုင်မထိုင်နိုင်ဖြစ်ကုန်ဟုတ်လားယူရသလားမယူရဘူးလားအေးဘာကြောင့်လဲဆူတောင်းနဲ့လာလို့အဲ့ဒီဆူတောင်းဟာဘယ်မှာပြည့်နေတယ်လဲဆိုတော့မျက်စိနားနှာခေါင်းလျာကိုယ်စိတ်အဲ့ဒါမှပြရယုတ်တန်တယုတ်ဒီအင်အားကောင်းကောင်းနဲ့ဖြစ်နေသလားမဖြစ်ဘူးလားခန္ဓာကတော့လာတာဟုတ်သည်သို့တော့ဘယ်ခန္ဓာကလဲမေးတော့မျက်စိနားနှာခေါင်းလျှာကိုယ်စိတ်လူတိုင်းဖြစ်ရလားဆိုတော့မဖြစ်ဘူးဘယ်လိုလူမျိုးဖြစ်လဲဆိုတောင်းနဲ့ပြည့်တဲ့လူမျိုးကြတော့မျက်စိထဲမှာပြည့်ရယုတ်တာတယုတ်ဆိုတဲ့ချစ်စရာကောင်းတဲ့မာယာစရာကောင်းတဲ့ဓာတ်ဘောလေးမပါဘူးလားနားနှာခေါင်းလျှာကိုယ်စိတ်ထဲမှာလည်းချစ်စရာကောင်းမာယာစရာကောင်းတဲ့ဓာတ်ဘောလေးမပါဘူးလားအဲ့ဒါဆူတောင်းပြေးတာဟုတ်တယ်မလားဒီဆူတောင်းပြေးခြင်းဒီပဲတည်းရင်ဘာဖြစ်တယ်လဲဆိုတော့သူဟာဒုက္ခတရားဖြစ်နေတာမသိတဲ့အတွက်ကြောင့်ထပ်ဆူတောင်းတဲ့အတွက်ကြောင့်ဒုက္ခရောက်ကြောင်းထပ်လောက်တာပဲမလောက်ဘူးလားလောက်လားအေးဒါကြောင့်မို့လို့ဒီတရားတော်မှတွေခင်ဗျားတို့ကဆူတောင်းနေတော့လာခြင်းလာပါချောခြင်းတလို့ချောလှခြင်းတလို့လှမတားပါဘူးကိုဆူတောင်းတဲ့ကိုလူတာလာတာပဲဥမာတန်ဒီချောမကြီးပြလှပြင်မကြီးဖြစ်ရပါလို့ဤဆူမတောင်းဘူးလားတော့သူတောင်းတာတောင်းပေါ့ဘာဖြစ်လို့တပင်သားကိုယူအောင်ပါလဲယူစေချင်တာလေမပါဘူးလားသူ့မြင်သူတကားတွေဘာဖြစ်ရမလဲယူရပါစေတဲ့လှုပ်ပုံလှုပ်ပုံကိုစုတောင်းနေကိုကကိုလှချင်လို့တောင်းတာတောင်းတပင်သားကိုယူအောင်ယူအောင်ယူတာလေးကပါသေးတယ်နော်ဘယ်သူလဲဩမာတန်ဒီဟုတ်တယ်မလားဩမာတန်ဒီလောင်းလျာလေးနော်အလောင်းလျာလေးဘဝတုန်းကတောင်းခဲ့တယ်ဆိုဒီနေ့ဩမာတန်ဒီဘဝရောက်ခဲ့ရသလားမရောက်ခဲ့ရရောက်ခဲ့တော့မျက်စိနာနာလျာကိုစိတ်တွေထဲမှာချစ်စရာကောင်းတယ်၊ပါရစရာကောင်းတယ်ဆိုတဲ့ဆူတောင်းကြီးပြည့်ခဲ့သလားမပြည့်ခဲ့ဘူး။သူ့မြင်လိုက်တာနဲ့တပြိုင်နဲ့ယောက်ျားသားတွေဘာဖြစ်ကုန်။ယူကုန်။မယူဘူးလား။အေးအဲ့ဒီလိုယူတော့ဖေကြီးကတော်တော်စဉ်းစားကြံ့နေတယ်။သူ့သမီးဟိုမင်းကြီးမင်းသားကလာတောင်းဒီမင်းကြီးမင်းသားကလာတောင်းတယ်မတောင်းဘူးလားတောင်းလား။တယောက်ပြင်းရင်တယောက်ကမကျေနပ်ဖြစ်ငါရန်သူကြီးတပွဲဆက်စားအောင်မယ်။ကဲဒါဖြင့်ဒီလိုလုပ်မယ်ဆိုသူ့သမီးဘလူသွားဆက်လဲဘယင်းကြီးသွားဆက်လဲ။ဘသူသွားဆက်လဲ။အရှင်မင်းကြီးကျုပ်ရဲ့သမီးတော်ကိုသိမ့်တော်မူပါ။ဘာမတပြောဘူးလား။
ဘုရင်ကြီးကတကားမှမြင်မှမမြင်ဘူးပဲမြင်ဘူးရဲ့လားမမြင်ဘူးတဲ့အတွက်ကြောင့်သိတော်မူပါဆိုလဲဆိုတော့မဘလူးလှော်လဲဘုရင်ကြီးကရှေ့တော်ပြေပုံနာပညာရှိတယ်မလွတ်လိုက်ဘူးလားလွတ်လိုက်တယ်သွားကြည့်လက္ခဏာသွားကြည့်ကြည့်ဒီတိတိဝတ်စာတထေးကြီးရဲ့သမိသွားလက္ခဏာဖတ်ကြည့်ဆိုမလွတ်လိုက်ဘူးလားလွတ်တော့ပုံနာပညာရှိပဲဗျာထောင်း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 ပေါ့ဟုတ်တယ်မလားထောင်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 းနဲ့သွားတာဟိုလည်းကသွားတော့ဥမ္မာတန်ကြီးကဒါတွေမသိဘူးသူ့ဘေးကြီးစီမံနေတာအဲ့ဒါနဲ့အိမ်ထဲမှာနေရာကနေပုံနာပညာရှိတဲ့အိမ်ထဲထောင်းထောင်းနဲ့ဝင်လာတယ်ထောင်းထောင်းနဲ့ဝင်လာတော့ဥမ္မာတန်ကြီးကအဲ့ဒါဘာတွေလဲဆိုတော့ပုံနာပညာရှိတွေပေါ့ဘေးကလည်းနန်းတော်တွေကဘာလို့ပို့လာတာလဲဆိုအရှင်မရဲ့ကြံရင်လက္ခဏာလှဖတ်တော့အငွေသူတို့ကများငါ့ကိုဆိုတာဟုတ်လားမခံရင်ဖြစ်လို့ဖြစ်သွားတာနော်သူတို့ကများငါ့ကိုလက္ခဏာကြံရင်ဖတ်ရတဲ့ရှိသေးဆိုပြီးသိစေမယ်ငါကြောင့်ဟုတ်ပါလားဖာခင်ကြီးကတော့မသိဘူးမိဖအေးစားပွဲတောက်ပွဲတွေတီးခင်းပြီးတော့အဲ့ခန့်ကျွေးမွေးပြီးတော့နေသလားမနေဘူးလားပုံနာကြီးလေးရောက်ထမင်းစားနေတဲ့အချိန်လေးရောက်တော့အုံမာတန်ဒီကအိတ်ခန်းထဲကနေကြာကြီးလေးလှစ်ပြီးတော့အပြင်မထွက်လိုက်ဘူးလားအဲ့ဒီအုံမာတန်ဒီနဲ့တဲတဲ့ထမင်းစားနေတဲ့ပုံနာပင်ချာကြီးကြီးဘာလုံးနေလဲထမင်းစားပါဇက်တဲ့မှာထမင်းလူကြီးပလုံပလောင်းထည့်ပြီးတော့စားနေတဲ့အချိန်အုံမာတန်ဒီကခန္ဓာကိုယ်လေးလှစ်ကနေဆိုထွက်မပြလိုက်ဘူးလားမျက်စိနန်းနာလျှာကိုစိတ်တွေမှာရှိတဲ့ပိယယုတ်သာတယုတ်ရဲ့ဆူတောင်းပြေးတဲ့အတွက်ကြောင့်အဲ့ဒီထမင်းစားနေတဲ့ပုံနာကြီးမျက်လုံးကြီးပြူပါဇက်ကြီးကဖောင်းနေတယ်ဆိုပဲဒီမျက်လုံးကြီးပြန်မမိတ်တော့ဘူးမိတ်သေးလားဟာဘယ်သူရှိသေးတယ်ကထိုင်းနေတဲ့ပုံနာဟာဟုတ်စရာအကြီးဘာဖြစ်သွားလဲဆိုတော့ဆရာကြီးမျက်လုံးကြီးကပြူးနေတာပြန်မမိတ်ဘူးအကြည့်လိုက်ကြည့်လိုက်တော့နောက်ထည့်ကြည့်လိုက်တော့ဘလူသွားတွေ့လဲသူကနောက်လှည့်ကြည့်လိုက်တာနော်လက်ထဲမှာလည်းထမင်းစားမလို့ပြင်တာတော့ပုံနာကြီးကလည်းမျက်လုံးပြူးနေတာတွေ့တော့ဘာများဖြစ်လဲဆိုဟိုဘက်ကြည့်နေတာတွေ့နောက်တော့ပြန်မလှည့်လိုက်ဘူးလားထမင်းလောက်ကလက်ကလက်ကိုသူကမယုံမိဘူးကိုခေါင်းကဟိုဘက်လှည့်လိုက်လဲကောထမင်းလောက်ကဘာချောထိုးတယ်ဆိုတာမထိုးမိဘူးလားဘသူမြင်သွားလို့လဲအဲ့ဒါအုံမာတန်ဒီချောပုံလှပုံကိုတင်စားတာတင်စားတာမဟုတ်တကယ်ဖြစ်စေဟုတ်တယ်မလားအဲ့ဒီကဟိုနောက်ပုံနာတယောက်ကလည်းဟာဟိုဆရာကြီးတွေဘာများဖြစ်ကုန်တာပါလဲမတိမနေဘူးလားအပါအမြန်ဖြစ်ကုန်တာပါလေဆိုတော့ထမင်းစားမလို့ဒီလိုလက်ကလည်းအမြောက်လက်ကိုကသူကသတိမရတော့ဘူးလေမျက်နာကတခြားမြင်လိုက်တယ်လားအုံမာတန်ဒီကောလားအုံမာတန်ဒီမြင်လဲမြင်ကောလက်ကသူကမယက်မိဘူးကိုဗျမျက်နာတစ်ဖက်ထည့်သွားတော့အုံမာတန်ဒီမျက်လုံးကကြည့်ကြည့်လက်ကပါဇက်ပေါက်ကိုတဲ့ကိုလက်သီးလိုက်ဝင်သွားတယ်ဆိုလေထမင်းလူကြီးကပါဇက်ထဲပါပြည့်လေလက်သီးလိုက်ဒါပါလေမင်းတို့ဖြစ်စင်တော့ဖြစ်စင်အုံမာတန်ဒီရဲ့အလှကိုချီးကျူးတာပုံနာတယောက်ကလည်းဟာဟိုဆရာကြီးဘာဖြစ်ကုန်လဲ तू ကထမင်းစားမလို့ထမင်းလောက်ကိုပကံများလေးကနေလုံလွေးနေတဲ့အချိန်ပေါ့အဲ့ဒီအချိန်သူတို့ဖြစ်တဲ့သူတို့ကြည့်တဲ့ပဲကြည်လဲကြည်လိုက်ကောလက်ကို तू ကသတိမရတော့ဘူးနော်အုံမာတန်ဒီလည်းမြင်လဲမြင်ကောပကံများကြီးကိုထမင်းလောက်ကြည့်တဲ့ဘိုးခန့်နေတာအဲ့မရက်တော့ဘူးပဲပုံနာလေးယောက်ဘာဖြစ်သွားလဲယူအဲ့ဒီအတိုင်းကြီးမေ့နေတာငုတ်တုံမေ့နေတာပေါ့ဗျာငုတ်တုံကြီးမေ့နေသလားမမေ့ဘူးလားအုံမာတန်ဒီကလှက်ခနဲ့သိပြီးယူသွားပြီစွဲထုတ်အယူတွေဟုတ်တယ်မလားပုံနာပညာရှိလေးရောအယူတွေလို့လည်းပြောလဲပြောကောဟာဒီမမလှချောတော့ချောတယ်လှတော့လှတယ်ဒါပေမဲ့မိမယုတ်လက္ခဏာပါတယ်သူတို့လှုပ်ခဲ့တာဟုတ်ဟုတ်တယ်မလားမိမယုတ်လက္ခဏာပါတယ်ဆိုတော့အဲဒါနဲ့ဘုရင်ကြီးကလည်းဘာမသိညာမသိယုံတာပေါ့ဟုတ်လားပညာရှိကြီးတွေပြောတာပဲအဲ့ဒါနဲ့ဘလူသွားအဲ့ရလဲဖခင်ကြီးကဩသူသမီးဘုရင်ကြီးမသိပဲဘူးဟဲ့ဆိုစစ်သူကြီးကတော့ဖြစ်ရင်တော့တော်လောက်ပြီဆိုစစ်သူကြီးသွားမဆက်ဘူးလားအဲစစ်သူကြီးကတော့အဲ့ဒါမှလက်ခံပြီးတော့ထားတော့အုံမာတန်ဒီကိုလက်ဆက်ပြီးတော့ယူလိုက်ရသလားမယူရဘူးလားဒါပေမဲ့သိတယ်ဒီပုံနာတွေကလင်ကကြေးလုံးလို့ဒီဘုရင်ကြီးအုံမာတန်ဒီကိုပယ်တာဆိုတာသိတယ်နော်အဲအဘိဓမ္မာကစေတူကြီးကအဲရှေ့တန်းစင်းမျက်နှာထွက်ခါနေချိန်လဲကြကောအုံမာတန်ဒီကိုမှားခဲ့သလားမမှားခဲ့ဘူးလားရှင်နမအုံမာတန်ဒီတဲ့ခုနှစ်ရက်ကြာရင်ဘုရင်ကြီးတိုင်ငန်းလှည့်လေလိမ့်မယ်ဟုတ်တယ်မလားအဲ့ဒီတိုင်ငန်းလှည့်လေရှင်နမအပြင်ကိုမထွက်နဲ့မမာခဲ့ဘူးလားတွေ့ရင်မလွယ်ဘူးဆိုတာသိတယ်နော်ဒါကြောင့်မလို့မမာခဲ့ဘူးလားမှားခဲ့တယ်မထွက်ပါနဲ့အဲ့မထွက်ပါဘူးစိတ်ချပါစိတ်ချတာရှေ့တန်းသွားရှေ့တန်းကိုသွားခိုင်းနော်အဲ့ဒါနဲ့ရှေ့တန်းစင်းမြနာထွက်သွားလဲသွားတော့ခုနှစ်ရက်လောက်ကြာတော့ဘုရင်ကြီးတိုင်ငန်းလှည့်လေမလာဘူးလားကောအုံမာတန်ဒီပဲဗျာငိုးတဲ့ငါအမြင်ယူရပါစေဆိုတဲ့လူပဲဟုတ်တယ်မလားငါအကြောင်းသိစေဟာသိစေရမဟဲ့ဟုတ်လားအဲ့ဒါနဲ့ပန်းလေးနဲ့အေးယူပလားလေးကိုင်းအထဲမှာပန်းလေးတွေပါလေးတွေထည့်ပြီးလဲပြီးတော့အစင်းလေးပြင်းမထားဘူးလားဘုရင်ကြီးကမောမောပန်းပန်းနဲ့အဲ့ဒီနေရာ9နာရီ10နာရီလောက်အဲ့ဒီချိန်ကြီးနေရာရောက်လာတဲ့ထင်ပါတယ်ရောက်လဲလာလဲတော့အိမ်အပေါ်ဓာတ်ကနေပြီးတော့ဘုရင်ကြီးမြင်ဆင်းစီးပြီးတော့ရောက်လာတဲ့ချိန်ခါမှာလေသာပြတင်းကကြာကြီးလေးလှစ်ပြီးတဲ့ဆောင်ပန်းနဲ့ပေါက်ထဲရတာဘုသူ့ကိုလေဘုရင်ကြီးကတခြားဘုရင်လားသိမိဘုရင်ကြီးလား
တခြားသူလားဖယားအလောင်းလားအဲ့ဒီဖယားအလောင်းဆင်းစည်းပြီးတော့တိုင်းကန်ပြည်ကလှည့်လိုက်လာတဲ့အချိန်မှာဥမ္မာတန်တီးကပန်းနဲ့ပေါက်လိုက်သလားမပေါက်လိုက်ဘူးလူကိုလှစ်ခနဲ့ဆိုပြပြီးတော့ပန်းနဲ့လည်းပေါက်လဲတော့ပန်းကဘင်းကြီးသွားမထီဘူးလားဥမ္မာတန်တီးကနောက်ဆုတ်နေလိုက်ဒါပေမဲ့ဒီပန်းလာတာကိုလှစ်ခနဲ့ဆိုကြည့်လဲကြည့်လဲကောတခြားမြင်သွားတာလားဥမ္မာတန်တီးကိုလားအကြာကြီးလားတခဏလေးလားတခဏလေးမြင်လဲမြင်လဲကောဘုရင်ကြီးမြင်လုံးအဲ့ဒီအိမ်ပေါ်ကနေမကြတော့ဟုတ်တယ်မို့လားဘယင်းကြီးမျိုးလုံးလေအဲ့ဒီခုနကတော့ပျောက်သွားတဲ့အိပ်ကလေးနောက်ကိုကပ်ပါသွားသလားမပါဘူးလားဟဲမိသလိုလိုဖြစ်သွားပြီလေပြီးတော့အဲ့ဒီလေကြောင့်ဘေးနာပါလေတဲ့စင်ဦးစီဘေးနာမှပါနေပညာရှိမှကြီးတွေကဘယင်းကြီးကဘလို့ဖြစ်သွားပါလဲဟုတ်တယ်မို့လားဘယင်းကြီးဘလို့ဖြစ်သွားပါလဲဆိုတော့သတိတရားရဖို့ဘယင်းကြီးပုတ်လဲဖို့ဆိုတော့အဲ့ဒီကျမှသတိရဟုတ်လားသတိရလဲရကောဒါဘုသူ့အိမ်လေဟုတ်ပါလားဒါစအဘိဓါတကစေတူကြီးရဲ့အိမ်မှာခုနကတော့ကလှစ်ခနဲ့ပေါ်လာတာဘသူလဲဆိုတော့အဘိဓါတကစေတူကြီးကတော်ပါဟုတ်တယ်မလားအဘိဓါတကစေတူကြီးကတော်ပါလို့သိလဲသိဟောအဲ့ဒီချိန်ကသူ့နာမည်ဘသူလဲဆိုတော့ဥမ္မာတန်ဒီဟုတ်တယ်မလားအဲ့ဒီချိန်ကနေစပြီးတော့ဘယင်ကြီးရဲ့နှုတ်ကဘာဖြစ်လဲဆင်ပေါ်မှာတင်ဖောက်ပြန်သွားပြီမဖောက်ပြန်ဘူးလားနှုတ်ကလည်းတောတော်နဲ့ဘာတယ်လဲဥမ္မာတန်ဒီဥမ္မာတန်ဒီတရားနဲ့တမနေဘူးလားသူ့စိတ်အစဉ်ဟာဘသူနောက်ပါသွားပြီကျေးဇူးအုံမာတန်ဒီရဲ့နောက်ကိုပါသွားပြီ။ဒါနဲ့တိုင်ငန်လှဲ့လေတဲ့ချိန်ခါမှာဘေးနာပါလာတဲ့အမှတ်ကြီးတွေကဘယ်နဲ့လဲ။ဟာဒီအချိန်နေမကောင်းဘူးဖြစ်နောက်ကြောင့်ပြန်လှဲ့ကြစို့။ဘင်းကြီးပေါ်မှာဖောက်ပြန်နေပြီနော်။အဲ့ဒါနဲ့နောက်ကြောင့်ပြန်လှဲ့သလားမလှဲ့ဘူးလား။အဲနန်းတော်လေးလေးရောက်လေးရောက်ကအဲ့ဒါမှပိုးပြီးဆိုးသွားတော့တာပဲ။အဲသူစိတ်ကဘမကြိုင်ခဲ့ပါလေ။အုံမာတန်ဒီရဲ့အလှပေါ်မှာကြိုင်ခဲ့ပြီးပြည့်တဲ့အတွက်ကြောင့်ပြိဝိဘင်းကြီးအယူတစ်ပိုင်းကြီးဖြစ်ရသလားမဖြစ်ရဘူးလား။เออไอ้นี่โหอายุตะบายนี้ဖြစ်နေတာနောက်ဆုံးအချိန်နေမြင့်လေပါလေอายุရှင်ဒီစိတ်ကပြန်မလာတော့ဘူးကိုစီကိုตွားလေဒီစိတ်စားလေဒီစိတ်နေလေဒီစိတ်ဆိုတခြားလွင့်နေတာเนาะဓမ္မလူပဲကြံတော့လားစိတ်ကဟိုပါနေသလားမပါဘူးလားအဲ့ဒါနဲ့ခရောင်ခတန်းอายุตะบายမိဝိုင်းပြီးတော့ติวิปินีဆိုတဲ့စကားပြောတာပါဟုတ်တယ်ဟုတ်လားเออติวิปินีပြောတဲ့စကားတွေကတော့အများကြီးပေါ့ဗျာအဲ့ဒီနေရာမှာဒီနေ့ဒီတက္ကသိုလ်မှာတွေနမူနာသင်ခန်းစာယူဖို့စကားလေးကသကောစေမေဝရံဒိသနောစေလက်ပေထာမေဝရောသကောစေမေဝရံဒိသတကယ်လို့မြန်တရားမင်းကြီးကမင်းလိုချင်တဲ့ဆုဝတ်တော်ငါပေးမယ်လို့ဆိုလို့ရှိရဲ့သူ့ကိုတရားမင်းကြီးကဆင့်လာပြီးတော့မင်းလိုချင်တဲ့ဆုဝတ်တော်ငါပေးမယ်လို့တကယ်လို့လာပြောမယ်ဆိုလို့ရှိရဲ့တရားမင်းပေးတဲ့ဆုလည်းသူကလိုချင်တယ်နော်အေးလေတရားမင်းကြီးကဘယ်တော့ပဲပေးချင်ပေးချင်နောစီလက်ပေထာမေဝဲတော်ငါတောင်းတဲ့ဆုကိုသူပေးနိုင်မှာမဟုတ်ပါဘူးကြည်စမ်းတရားမင်းကြီးဖြစ်ပါတယ်ဆိုကမှလိုချင်တဲ့ဆုကိုတောင်းလို့လည်းလာမပြောဘူးလားဒါပေမဲ့တရားမင်းကြီးတော့သူ့လိုချင်တဲ့စုကိုပေးဖို့တော်တော်ခက်ခဲခဲပဲဆိုပဲဟုတ်တယ်မလားတရားမင်းကြီးတော့ပေးနိုင်ရဲ့လားပေးနိုင်မှာမဟုတ်ပါဘူးလေဒါကြံစည်နေတာနော်ပေးနိုင်မှာမဟုတ်ပါဘူးလေဆိုတော့ဘယ်လိုစုမျိုးလဲဆိုရင်ဧကာဒတံတိရတံဝါတညနှညလောက်တညနှညလောက်ဘဝရန်အမိပါတဲ့ကောငါအမိပါတဲ့ကစေတူကြီးဖိလိုက်ချင်ပါရဲ့တရားမင်းကြီးကိုတိစုတောင်းရင်လားတညနှညလောက်ဘာဖြစ်ကြလဲအမိပါလည်းကစေတူကြီးဖြစ်ခြင်းနဲ့ဘာကြောင့်များဖြစ်ခြင်းနာလဲဆိုတော့ဥမ္မာတန်တရားဓမိတဝါနာဥမ္မာတန်တရားဥမ္မာတန်ဒီအလှမဲ့နဲ့ဓမိတဝါနာပျော်မွေပြီးတဲ့အခါကျမှသီဝိဒါသာတတော်အဟံပျော်မွေပြီးတဲ့နောက်မှသီဝိပြင်းကြီးငါပြန်ပြီးတော့ဖြစ်အပ်ပါလို့ဤဟုတ်လားဘာတူလဲသီဝိမင်းကြီးအမိပါလည်းကစေတူကြီးဖြစ်ခြင်းတည်းဘာလို့မို့ဖြစ်ခြင်းနာလဲဥမ္မာတန်ဒီနဲ့ပြောခြင်းလို့ဘလောက်ကြာကြာလဲတညနှညတရက်နှရက်ဟုတ်တယ်မို့လားအဲ့ဒီတရက်နှရက်ပြောမှုပြီးတဲ့အခါကျမှဘာပြန်ဖြစ်ခြင်းတလဲဆိုတော့ပြီးဝိဘယင်းကြီးငါဖြစ်ရပါလို့ဤဆိုတော့ဒီစုတရားမင်းတော်ပြေးနိုင်ပါမလားတရားမင်းလက်မှန်ချရသလားမချရဘူးလက်မှန်ချရမှာပါလေငါတောင်းတဲ့ဆူကြီးပြေးမှာမဟုတ်ပါဘူးရဲ့လို့အယူတစ်ပိုင်းကြီးဖြစ်နေနှုတ်ကခရောင်ကရမ်းမြည်တမ်းခဲ့သလားမမြည်တမ်းခဲ့ဘူးလားဘယ်သူလဲသီဝိဘယင်းကြီးဘာဖြစ်လို့ညာသီဝိဘယင်းကြီးကိုတိုင်းကအယူတစ်ပိုင်းကြီးဖြစ်ရတာလေလို့ဆိုရင်ဘုသူကိုမြင်လို့ဥမ္မာတန်တီကတခြားနဲ့လာတာလားဆူတောင်းနဲ့လာတာလားဆူတောင်းနဲ့လာတဲ့ဥမ္မာတန်တီရဲ့မျက်စိနာနာလျှာကိုစိတ်တွေမှပါရှိတယ်လေဆိုရင်ပြီးရယုံရှိတယ်။တာယသန္တယုံရှိတယ်မရှိဘူးလားအဲ့ဒီပြီးရယုံသန္တယုတ်ကလေးကဆူတောင်းနဲ့လာတာဖြစ်လိုက်တဲ့အတွက်ကြောင့်မြင်သူတကာသူကဘာဖြစ်လဲခင်တာမြင်သူတကာ
看呢，都给我吃的，面对的个看的呀，吃的呀嘞，都面都看哪个没搞木啦？面对那那那样个随便个把别嘞，生那那那样的对对这样说嘞，哎呦，我把干木工的呀这个嘞，手当别啦个啦么别不啦？哎，那个好个手当么些的，对面别人家多面呐，好点木啦？对面别人家面嘞说嘞个，这家嘞面哪啦？面是嘞面哪啦？面是嘞面嘞面嘞个，都面是嘞嘛个，把油是不要油。拉扎油，把油把里，哎，你不要油，把那油给它包个，七十下些，哪下子下些，七十下些，七没，哪下子下些，哪下没说的，地面是一个，和树桩那拉的，很有地段面了。好啊，都按阿龙那点把边了，那不一嘛的，皮也把留意出来，树桩来把你的那么把握了，哎，你这个都面现在都打那边，好点不啦？如果面对那个要江湖的面来把边了，有的把你皮也把留意，哎，哎哪位，哎你树桩皮了。好点不啦？哎，你说树桩油个断免费的，对面便宜，没油问题不啦？没油啊，不啦油啊啦？我妈的，你看树桩来啦啦？好点不啦？你看对面便宜个，明明免税难拿，人家过税的了嘛？比亚有单单有些的免税呢，没免不啦免啦？免呢喏？免用力呢？都得要开了，将来都得搞没免不啦？有了啦？我提的讲，我妈的，给我妈的，你估计免没说有么啦？嗯？没有不好点不啦这没有对面你把路有了好拉没好点不啦但有的地方嘛喏明明就在这里没有他把路对面你把路有了对面你把路有的出位有有哎呀咱路念了后也啦快呀阿老你来骗你的都过来没有啊无啦有啊哎把路有的来是个叫下没好啦明明过过过标的没有不过标的呢但是地位不一样，有啊的是了，地位不一样，过得年老了。那没年人，都让有的了，过啊本来八大三娃嘞，好点么啦？都让有的了，哦，俺都是不出发呗，这个送钱就吃嘛，好点么啦？半边路这个送钱去，半边路有的地位不一样，有多样的嘞，说的，讲我下路些，免税呢，把那送。先俺的前途也先了，欧马丹的也先了。欧马丹尼也现在个那不一马一撇啊把老一说的树桩来搬么搬，民族的个地嘞有多呀把自家说的树桩来搬么搬，哦，第一生意这个也都话弄给你的先咯，有有那不一马一没撇啊把老一撇，那不一马一撇啊把老一说的树桩么搬，民族的个没有把自家说的树桩么搬的，先说一诺都没有啵，都话树桩来拉的，第一生意有多免得那么免不了。在家都啊，免拿了对位便宜也免死呀了，对位便宜也免死也嘛，把油给把你的必要有，那边免死也呢，现在撇开那送来送来个把这个礼包，哎，你免这个礼包了，你这边呢订单订个的，哦，判多订单订个的，那边你判单的千万不得了，免死嘛，哎，你判单不得了叫判单免死呀，哦，为了那包断，判单不得了叫把包断了。但是把人说呀看呀看的啥比较对对鬼鬼的为了那撇拉大的别看啥撇大的书啊啥撇大书书也撇的好的书啊书里没有里边里书书大啦书里没有里边等一下我们说拍档哈把那一蓝酒的来的书那酒了把那一蓝酒来但是这位不应你也免死一个把书端大来说到书书端书里啥比没标不把老的书里书的那么书啦把书来这家嘛出来了免税嘛出来了出来的那这边呢那没呀乌贝卡维德那里包拉的那么不老了乌贝卡维德那手中啊都是绿油的包里棉钢片的包里好点么啦业绩也啦没机会不杀出个啦维德那必死呀哎这那出来说过出来那没有多少比好点么啦这那必死呀乌巴的那出来说吞吞路没压了嗯，没有么多物啦，没有多来多个遍，地书穿路路也好么啦。哎，哎，这在江边的啦，怎么的也得啥啦？都看要将深深慢慢一片多呀的啦，么多呀物啦。哎，么了，地位不一有啦，八片路嘞，黑路没，叔叔路，八片路嘞，嘿，八叔嘞路没。路还都疏通嘞，哪有么干路？八年哪里呢？疏没疏远，都看不要苦，疏没疏远。哎，哎，你叔叔爷那都快要看，你叔嘞个八叔嘞，潘大叔，免税呢，税呢，抽烟的家人潘大啦，潘大伯他的叔叔啦，男的男的抽烟，
Panta, su panta ma phi bu la. Panta phi da di cha la su su da la. Na khong ne anan ne so yin panta. Eh, panta phi da ne de bai ne de cha la su su da la. Xia ne ya da ne so yin de cha la panta la. Panta so yin ba phi da. Thu da ko ne twei thi ya ne so yin panta. Panta so yin. Eh, sai ne jan twei ya ne so yin panta so yin. Da da ma byo pa law de bu no. Da su su lo dukkha ya ong law kle bai shi de de. เออแต่ยังไม่รู้พันตาพิเศษอะวิรณาสุรบาวิรณาเลยอุเบกขาวิรณาบาวิรณาเลยอุเบกขาวิรณาลูกสุดเลยด้วยจากพิบัติเราเยล่ะวันลาลาเลยโมบุวันเนราเลยโมบุก้าวนาเลยโมบุไม่ก้าวนาเลยโมดีเลเลตบอลินอ่ะเอรีดงอะไรที่สู้หายจีบล่ะไม่จีบเลยบุวิรณาพิเศษอะโอ้เอรีจามะมันมีอะมันลาบีวิรณาเตลาบีเข้าใจมั้ยล่ะจะนาพิเศษยาวเลยจะนาพิเศษอะไม่มีอะไม่หนีไหนมวยบ้านมวยบ้านเรามาเจ้าดีละอันนี้ยังมีดีละเฮ้ยยายที่เขาตัวชาละชาละดิมาตัวยาบุลาตัวยาละเอ้ยอะไรอะจะชายาวตัวเดละอุบาระละตัวเลดีสิสาเลดีสิพี่เนี่ยเดละไม่พี่บุลาเชื่อกูโนยาดีละไม่ยาบุเอ้ยอะไรเป็นเส้นยาวตัวอุบาระเส้นยาวตัวยังด้วยเจ้าดอกบาดิสาเออตมุริยาเทศาทุกข์ยาวจองนี่ผิดตัวไปลาทุกข์เวลามาไปติชามะลาบุเอ้ยนี่อย่าจองหมดส่งเปญเจชะเลยตัตวะฤโอจินนาจินตีจินโอจินซุนาจินซุตีจินซุทุกข์ฤยาววาดาฤติชาจองละตมุริยาเทศาจองละตมุริยาเทศาฤตะนาอุปาทานกันဟုတ်တယ်မို့လားဒီသမုဒိယသစ္စာလို့ခေါ်တဲ့ဒုက္ခရောက်ကြောင်းတရားကြီးတွေတခြားကလာတာလားဒုက္ခကလာတာလားဒါဖြင့်တတ္တဝါတွေဒုက္ခရောက်ကြတာဒီဘာဖြစ်ဒုက္ခရောက်ရဒုက္ခရနေတဲ့အချိန်ကနေဒုက္ခရောက်ကြောင်းတွေထပ်ပေါ်ရတာကဘာဖြစ်လို့ပေါ်တာလဲလို့မေးစူးစူးခံရလို့ဘာဖြစ်လို့လဲအဲ့ဒီစူးတွေတခြားစူးလားဖတ်တာစူးလားလောကမှာရှိနေတဲ့ပဂရီစူးတဲ့ပဂရီစူးကတစ်ချက်ပဲစူးမယ်နော်สู้ไม่ได้เนี่ยตะไบเนี่ยหนุ่ยไม่ลွယ်ปูล่ะลွယ်ล่ะเอ้หนุ่ยลงไม่อยากคว่ําใส่ทุ่งเองก็ไม่ถั่วနိုင်ปูล่ะไอ้นี่พันธะสู้จ๋าတော့สวยหนุ่ยลงยาบ่มะล่ะลွယ်ๆตั้วหนุ่ยลงไม่ยาတော့ปูเนาะบ่าเนี่ยหนุ่ยมายามะเลยโซยเนาะเอ้ไม่ญานเนี่ยหนุ่ยมายามะบ่าเนี่ยแหละไม่ญานตาเลยแกနိုင်เนี่ยเนาะเอ้ถ้าอย่างหมดลงไม่ญานกูไม่ญานเนี่ยเป็นหนุ่ยมาตาเลยไอ้นี่สู้อ่ะถั่วနိုင်ล่ะไม่ถั่วနိုင်ปูล่ะဒါရမလို့မိမိတို့ယနေ့မိမိတို့တွေဝိပဿနာဘာဝနာလက်ကိုကျင့်ကြံကြိုးကုပ်ပွားများထောက်ထားကြတဲ့သူတွေဖြစ်တဲ့အတွက်ကြောင့်ဒီစူးစူးမခံနဲ့စူးစူးအဲ့ဒီစူးတကယ်လို့စူးမိသွားပြီဆိုရင်လည်းဘာလို့ရမှာလဲနှုတ်ပြေစူးစူးမိသွားပြီဆိုရင်လည်းဘာလို့ရမှာလဲဘာနဲ့နှုတ်ရမယ်မဉဏ်နဲ့မနှုတ်ရင်တော့တခြားဖြစ်မှာလားဒုက္ခရောက်ကြောင်းမယ်လားဒုက္ခရောက်ကြောင်းဆိုရင်တခြားတွေလာမှာလားဒုက္ခတွေလာမှာလားဒုက္ခလာတယ်ဆိုတာကဘာတွေလဲ။ဥခြင်းစု၊နာခြင်းစု၊ပေခြင်းစုနဲ့ကြုံရလိမ့်မယ်။ဟုတ်တယ်မလား။အေးဒါကြောင့်မို့လို့ဒီတကားလုံးမှာဒီစူးမစူးမိအောင်တော့မြတ်စွာဘုရားကအိန္ဒြေ6ပါးစောင့်စည်းလို့ဒီလိုပြောတာ။အိန္ဒြေ6ပါးကိုဟောမလဲကမဟုတ်ဆရာတော်ဘုရားကြီးကအလုတ်ပေးနေတယ်။မျက်စိနဲ့ဆင်းနဲ့ 送လိုက်တာနဲ့တပြိုင်နဲ့အဲ့ဒီအဆင်းလေးကိုအတုပါလို့မြင်လိုက်တယ်။ဘာလို့မြင်ရမလဲ။အတုပါလို့မမြင်နိုင်ဘူးဆိုလို့ရှိရင်ဟေးတဲ့အနိစ္စဒုက္ခအနတ္တရှုခိုင်းသလားမရှုခိုင်းဘူးလားမမြဲဆင်းရဲအဆိုးမရမမြဲဆင်းရဲအဆိုးမရဆိုတာအနိစ္စဒုက္ခအနတ္တပေါ့အနိစ္စဒုက္ခအနတ္တလို့မြင်ရမှာကတခြားကြောင့်မြင်ရမှာလားဖြစ်ဖြစ်ရှုခိုင်းတာလားဖြစ်ဖြစ်ရှုပလိုက်လို့ဒီလိုဆိုလို့တာဟုတ်တယ်မို့လားပထမဆုံးတော့အတုပါဆိုပြီးအတုပါလုံးအတုပါကဲကြီးဆိုဒီလိုမြင်လိုက်တဲ့အဲ့ဒီလိုမြင်လို့မရဘူးဆိုရင်ဖြစ်ဖြစ်ရှုလိုက်တဲ့ဘာလို့ခိုင်းတာလဲဖြစ်ဖြစ်ရှုလိုက်တာနဲ့တပြိုင်နဲ့အဲ့ဒီခန္ဓာ၅ပါးယုံနာ၅ပါးကအစင်းအာယုံလာတိုက်တော့မြင်စိတ်ကလေးတွေစသည်ပေါ်တဲ့ခန္ဓာ၅ပါးယုံနာ၅ပါးကတခြားလားဖြစ်ပြက်လားဖြစ်ပြီးပြက်တာကတခြားလားအနိစ္စလားအေးဖြစ်လာတဲ့သဘောတရားလေးတွေဒီအနိစ္စအဲ့ဒီအနိစ္စကိုနောက်ကမဉဏ်နဲ့လဲကြည်လဲကြည်လဲကောရှိတာတွေ့ရတာလားမရှိတာလားမရှိတာကတခြားလားလက္ခဏာလားဒါဖြစ်ဖြစ်ပြီးတော့ပြက်နေတဲ့ဒီခန္ဓာ၅ပါးသည်ဘာလက္ခဏာရှိတယ်လဲမေးတော့အနိစ္စလက္ခဏာဘာလက္ခဏာလဲအနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာလို့ညံထဲမှာထင်းမလာဘူးလားအဲဒီလိုထင်းလာတဲ့အချိန်မှာဖြစ်ပျက်ကဘာသစ္စာမြင်လိုက်တဲ့ညံလေးကပေတဲ့ကိလေသာတွေကခင်မင်တွေ့တာတဲ့တဏှာလာသေးလားဒီတဏှာတွေမသေးဘူးလားပေတဲ့ကိလေသာတွေကသမုဒယသစ္စာနောင်ခန္ဓာမျိုးပေါ်နိုင်သေးလားနောင်ခန္ဓာမလာတော့တာကနောင်ခန္ဓာလဲမလာလဲမလာတော့ခန္ဓာဏီတော်တော်ဆိုတဲ့အတွက်ကြောင့်ဇာတိမချုပ်ဘူးလား
Zadi chokde dwejao nao ka una de go ma choku la. Una de dhukha de chokde so de ka ujezo na jezo te jezo de ne tuya ma la lut dwa da la. Eh, su su jen su ba si. Ma su ao no shangwa ma ve. Ma su ao no. Pelu shangwa le. Indri chao ba sao si. How de mo la? Ken ma ya bu sao si lu ma ya bu so ye na su su ma la ma su bu la. Su ye no. Eri su go pa ne dian no bia. Eh, menya ne nuk de su la di di cha la pi bie su la la. Shulai san, kanaga de chala, pibye la, vidaga de chala, mela, pibye ga badisa, vide vinyali ga badisa, vide tenaki li dariga. Samuria disa tenama de ula, tenavido ubara laumla, ubara malado, non kanago laum, non kanamala, kananido, kanama chokula, kana hugani de vene, ujizo, najizo, vijizo de la choma daula. สู้ๆได้ไอ้ด้วยจังตุ้ยอ่ะมั้ยทุกข์ป้องสู่มะล่ะနိုင်တော့ဘူးဟုတ်တယ်မလားแกဒါရောက်မလို့ဒီကားငွားတွေလောကကြီးအလဲမှာအမြဲတမ်းမိမိတို့တွေကိုဒီဖန်တာစုဟာစုနေတယ်ဆိုရင်မှားပါမလားမစုအောင်လဲဘာလို့ရမလဲရှောင်းရှောင်းလို့မရလို့စုပြီးဆိုရင်ချက်ချင်းတော့ဟုတ်တယ်မလားအေးအဲ့ဒီလိုချက်ချင်းနှုတ်ပြီးတော့ဦးကျင်းစုနာကျင်းစုသေကျင်းစုကလုံးမြောက်နိုင်ကြပါစေလို့ဆန္ဒပြုရင်းကဲချင်းစီပြီးသာသူ